ကြောင့်မဟုတ်ကတိကမာသဘုံမကျဘောလာပြီနေမှာတိုင်တိုင်းလုံးတပီလုံးပြောကြဘာကြရုပ်ဝေးရဲ့ဆိုအာကကစားကြရှင်နန္ဒကစစ်တီတော်တွေနဲ့မင်းတို့ဟာတောသွားပြီးတော့လင်းပြီးမြားတွေဓာတွေလှန်တွေနဲ့ကစားကြကစားတဲ့ဆိုတာဟန်ပြကိုတကယ်တော့ ကစားခြင်းအောင်ဆောင်တောကစားခြင်းအောင်ဆောင်သမင်ပြည့်ခြင်းအောင်ဆောင်ပြီးတော့ဘယင်တွေစစ်လေးခြင်းကလုပ်ကြတာအဲ့ဒါစစ်လေးခြင်းကနေကိုယ်လည်းခဏခဏကြားရမလားအေးအဲ့ဒါမျိုးတွေရှင်းတော့ကလည်းလုပ်အဲ့ဒါစစ်လေးခြင်းကလုပ်တော့ဘယင်ကြီးကရေကန်ကြီးတွေတဲ့ကိုပြန်ပြစ်ထည့်လိုက်ပြီးတော့မှရေကန်နဲ့ရှိတယ်တဘာဝရေကန်အတန်းတည်းနဲ့ကွဲသွား ဒီကူဆန်းလာပါမှာချမ်းမြတ်တာရှိကြပါပြီခင်ဗျာဆရာတော်ဖျားကြီးတရားဓမ္မသဘင်တို့ကြွချီလာလမ်းမှာရောက်နေပါပြီများမကြာမီခြေတွင်းမှာဆရာတော်ဖျားကြီး ရောက်ရှိလာတော့မှာဖြစ်ပါတယ်ဆရာတော်ဖျားကြီးရောက်ရှိလာတော့မှာဖြစ်ပါတယ်ဆရာတော်ဖျားကြီးတရားခမ်းမတို့မရောက်လာမီကျွန်တော်ဒီနေ့အလှူရှင်များကိုကျွန်တော်နည်းနည်းအားလုံးအမှုမောဒနာဝမ်းမြောက်ဝမ်းသာဖြစ်အောင်တွေ့ကျွန်တော်တစ်ခေါက်ကြင်ညာပေးချင်ပါတယ်ဆရာတော်ဖျားကြီးစင်ဘူးနိုင်ငံတို့ကြွလာစဉ်ယာယီကျောင်းဆောင်ဖြစ်ဟော်တယ်ကန်ကုန်ကြားစည်အလှူငွေတစုလျှင်စင်ဘူးဒေါ်လာ3,000,000ဥ
Tami miya dwe cho mi dazu ro ma su tazu. Uto on domu muye mi dazu ma su tazu. Uke mao lue do ke miya lue mi dazu ne. Uten lai do dao yin mi dazu ma su tazu. Sedana chen mi dazu ma le su tazu. Mr. Ne, Mrs. Sanglang Dra Rang Khani Ne, Tenghe Jin Nan Sanda Tono ma le. Sudazu, go way purely, Manuel Lele so midazu male sudazu, Ong Jin, Mo Kai, Male, Kankai, Tangayendazu male, a sudazu gulagong, Mamolwe, Dom Mumis and Midazu male, sudazu gulagong, Go Chishwe, Masuzu Dine, Tami, Matichi, Tamidazu male, sudazu gulagong, Ukemontwe, Dotante, Makin Wine, Tangayenko male, sudazu gulagong, Mima Polo Lucian to Umale, Sudazu Gulagong, Mandini Mie, Miba Miapite, Umia E, Quelondu, Migini, Dot, Hin or Yizubiro, Mandini Mingale, Sudazu Gulagong, Alon, Sudazuli, Simudola, Tawanga Zepi, Yai Johnson, Dre, Sudan Bajava, the Kamia, Sudano, Lucian Ya, Hosinapia, Jama, Chanda, Biro, Duya Sana, Pizum Java, Se, Lucianodo, Didu. เตียบวยพี่น้องอยู่เพิ่นมาสุมงกองตองให้ไปเตียวคันมาด้วยกุจาสีพี่ลุงเวตะสุลิงสินกูดอลลาร์200 Uzo went on Donnie Nini, Tam Mabin on Handy Handan on Midazuma, Sutazu Lagong, Uto on Domu Midazuma, Sutazu Lagong, Uko Memes on Ne, Masota Sam Midazuma, Sutazu Lagong, Quelondu, a poor one name, Migan of Yizubido, Kuni Wenaima, a suit Donzugo Lagong, Tre Sammy, Singapore, Puemale, a suit Lizugo Lagong. Tama monoma puema, sooner sugo lagong, Maju ne, Tangajin de Zumale, Sutazugo lagong, Uchila, Donyo Mijim, me midazuma, Sutazugo lagong, Matanda way, Matatesu, Ma e monye, Mamu in it, Tangajin de Zumale, Sutazugo lagong, Uwemi, Donyo se midazumale, Sutazugo lagong, Go Sobieton, Matsumo di Hamale, Sutazugo lagong, Go Kema u, Matti. ตันดาลွေနှင့်သမီးလေးမဟိမာလွေမိသားစုမှာလဲအဆုတစုကိုလကောင်းကိုဇော်လင်းအောင်မတိန်တန်နှင့်တမောင်အောင်ချမ်းကြီးကျော်မိသားစုမှာလဲအဆုတစုကိုလကောင်းဖခင်ကြီးဥမောင်တန်ဤ
ကိုမင်းချမ်းရောမလင်းလင်းတန်နေသမီးလေးလင်းဝတီချမ်းမိသားစုမှာကောင်ကိုဝင်းမြင့်သိမ်းမဝင်းအီးခိုင်နေတာမောင်ဇွဲပိုင်တာမောင်ဇွဲပိုင်ဝင်းမိသားစုမှာလဲအဆူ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 ကိုစင်ဘူးဒေါ်လာအဆူဆူဆူလင်းနေရာတဲ့စင်ဘူးဒေါ်လာနေရာဖြင့်တရားခံမှာကြီးတွေအလူငွေကိုထည့်ဝင်လူတန်းသွားကြပါတယ်လူတန်းကြတော့အလူရှင်များ ကိုစိတ်နှပြကျမ်းမှာချမ်းသာပါစေကြောင်းကျွန်တော်တို့တည်တကူတရားပွဲဖြစ်မြောက်ရေးစင်ကိုဖွဲ့မှာစုမုံကောင်းများတောင်းအပ်ပါတယ်ခင်ဗျာဒီနေ့ငါးရက်နေ့မှာတရားတော်နာကြောက်လာကြကုန်တော့ဓမ္မမိတ်ဆွေသူတော်စင်များအတွက်အစာအာဟာရနှင့်တောက်ရည်တန်အဖွဲ့ရမကများကိုလှူဒန်းကြတော့လူရှင်ကများကတော့တူတန်းနှင့်တငယ်ချင်းများမှတနေ့တာတောက်ရည်တန်နှင့်ကြောက်ကြောလို့ကောင်းဌာနအဖွဲ့ကလည်းတောက်ရည်တန်ကိုထပ်မံလှူဒ
ီနဲ့မိသားစုမှရွှေကြည်စနွေးမကင်းနဲ့ဘိမို့ကို၎င်းရွှေနှင့်တငယ်ချင်းများမှကောင်းချင်းနဲ့ကောင်းချင်းပေါင်းနဲ့ငချမ်းငချောက်တို့ကိုလည်းလူတန်းပါတယ်ဇူးဇူးနှင့်တငယ်ချင်းများမှ fish four ကိုလည်းလူတန်းပါတယ်မိမီဝါနှင့်တငယ်ချင်းများ bns မှဖဲသည်ကိုလည်းလူတန်းပါတယ်မက်မင်းမြင့်ဝင်းနဲ့ကိုစောထွန်းမတသန်းစိုးတို့မှတတိကိုလည်းလူတန်းကြပါတယ်လူရှင်များအားလုံးကိုစိတ်နှဖျားချမ်းမြေ့တရား၍လူရင်စန္ဒအပေါင်းဖြင့်ပြည့်စုံကြပါစေလို့တည်သူတရားပွဲဖျော်ဖြော်ရေးဖွဲ့စင်ကူမှစုမုံကောင်းတောင်းရပါတယ်တည်သူဆန်းလာပမာချမ်းမြေ့တရားရှိကြပါစေဒီတကူဆန္ဒပမာချမ်းမြတာရရှိကြပါစေ။ယနေ့တရားတော်ကိုနာကြားကြရန်ကြွယ်ရောက်လာကြကုန်သောတရားကိုချစ်ခင်တရားကိုမြတ်လို့ကြကုန်သောစိတ်ထားပြုစဉ်စိတ်ထားပြုစဉ်ဓမ္မမိတ်ဆွေသူတော်စင်ပေါင်းတို့ခင်ဗျာ။သာသနာတော်နှစ်2588ခုနှစ်မြန်မာတက္ကရာ1386ခုနှစ်သတင်းကျွတ်လာဇန်း23ရက်ခရစ်နှစ်2014ခုနှစ်အောက်တိုဘာလ5ရက်တနင်္ဂနွေနေ့ညနေကျန်းမင်္ဂလာပေါင်းနှင့်ပြည့်စုံသောယနေ့ညနေကျန်းခါသမယတွင်စင်ကာပူနိုင်ငံပြည်သူတရားပွဲဖြစ်မြောက်ရေးဖွဲ့ကစီစဉ်သောအမတဒါနဓမ္မဒါနဖြင့်စီစဉ်ခြင်းပါတော်ပြည်သူဆရာတော်ဘုရားကြီးစင်ကာပူနိုင်ငံဓမ္မသဘင်တရားတော်ကုသိုလ်ကိုစင်ကာပူနိုင်ငံရောက်တာနာပြုအတူကျိုးတော်ဆောင်ဖွဲ့တီးတီးမှပုဂ္ဂိုလ်များကပေါင်းစုကကုညီဝမ်းဝမ်းပံပိုးမိဖြင့်အရိနာကန်ထရီကလပ်တရားဟောခမ်းမဆောင်ကြီးတွင်မကြမီချိန်တွင်မှစတင်ကျင်းပမှာဖြစ်ပါတယ်ဒီတကူဆန်းလာပမာချမ်းမြတာရှိကြပါစေ
Eka maha panita. Eka maha tadama zorika tisa. Maha dama gathika. Bahu sana hita dara. Eka maha ghana wasaka panita. Chito mudo. Jesus roshin. Tiru siya ropyaji. Tauta shinyanitra yi. Nyani jenka. Te adama dhengu. ในดุติยามยามนี้ขณะสิ่งนี้เราไม่ได้ทำมาเว้นโมตัตตาสัจจิโตมหาปณมะพิยาสิกุจิเนตุงจิงตุงดีและโอชิโมสิกุปุโสกาญาณิเจนตมะตะเป็นกูสัตย์ผลิมาพิบาลเลยเสียรพยาจีเอตีลากงตมาริกงปัญญากงโนกูอุติธาปัญสิเลออกาตะกรจุพิญญาพิพิยาสิกุกรจับจิลิอากุยาเจรณารมยะตุงบ้านนี่ดีกว่า เองก็อาบานี่พี่สงโนตีลาโรมยักกูเสารพยาอิทธิมายูติจวักขันยูสาวดีจับยี่เสารพยาจีเตียรโรกูยูติจวานาจายันพิบาลเลยพี่น้องยันนี้จะคู่พิจูอาโตกุดูกองมุกสุสุโรยอภูบากากูนั่นลูตารุโคโซนัยยันยินเซตุนชาอันยาเบวีพี่น้องเสารพยาจีเอตีรูดีเทงกูต้องจริงใดใดสุบังจุสุกาธรรมะตะเป็นกูออมยินจวายูติยันพิบาลเลย เสารพยาจีเดียข้ามาตะเป็นดูจอดชิลาเรชิมาอาลงเดียนาจ้าวลาจาเรตมามิสุยตุโรเซนบอมมาเสารพยาจีพี่ยังกิสิยันเสารพยาจีกุสิยันสิสิยันกิสิยันนี่เสารพยาจีตัดรอยยาโยชิยันอาลงวันนี้อาจารย์จะรู้สุบอมยิ่งตาปูจ้าจับมาเมนตีรู้สั่นละบมาเชื่อมยาตาชิจับมาสิ สวัสดีครับเพื่อนปีทาร์ดเชียร์รอพยาจีปีเกเรเนปีเกเรลาสตินบาลานักท่องเสรีเย่กูเย่นี่กันก็เชียร์รอพยาจีฮอจาเกเรคือครูธรรมะเตียรอกูจันโอรูจูจูบอมาตินฮาบาร์เนจูจูมาตินฮาร์เรค่ะมาจันโอรูธรรมะท่องโลกวิดาจูวานีพี่ธรรมะท่องโลกวิดาจูเย่ เฟซบุ๊กเทมาจรูเทปีเนี่ยจุดจุดท่าทาวาเร่ล้อเสร็จเราจรูเฟซบุ๊กมาที่นี่ไปจอดที่ท่าวาเร่แต่เมื่อเนี่ยฟังยาตนาอีจอดจ่าเรตัวจรูที่ที่อาสแกนลาเรที่อุติลลุนีนะก็ปีเดียตัวอุทบันเดซาเวจิรุยาบอกเมื่อกูเล่าสวยนอปีเล่าบีเทมาเร่จรูว่าพี่ป๋าเมื่อตมาตองลูกวิตาจูเย่เฟซบุ๊กกันจีเนี่ยเอาไปจอดว่าเราเอลลูปีไล่ป๋าเมื่ออารมณ์ ติรุสันลาบมาเชื่อมยาตาชิจาบาซีนรุมันได้ผ่านมาติรุสยาโรพยาเย่จะเป็นพิจดอมุดอติรุสยาโรพยาเย่จะเป็นพิจดอมุดอติรุดาวดาชินโควิดาตีรีติรุสตามาทู ทูธรรมะจะเป็นเพียงมันจะแผ่นยันนี้งานอะไรก็มาดีเดียข้ามาจีมาเดียวไปหัวจิ้มบ้ามาพิบาร์เลยแต่มามองมามามยามาทูสิสิงาจิ้มบ้ามาพิเดตด้วยอารมณ์เดียนาเจ้าไปเลยนี่เป็นจูจิมยกุยเพิกเข้าไปเลยติดหูเสียรพยาเย่จะเป็นติดหูเจ้าตาเชิงโควิดาตีรีติดหูสตามาไม่ได้แผ่นทูธรรมะจะเป็น สิ่งเจ็บบ้ามาพิบาร์เลยมันจะแผ่นยันนี้งานอะไรก็มาดีเดียข้ามาจีมาเว้เดียว
ธรรมะอุเซมาผิดแต่ด้วยจั่วยောက်ขาเตียนาจะบายเนิพพานจุยิญญ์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 ญ
yakin basi, seisin yakin mazi, kusin yakin mazi, kusin nepya, chanta zwapin, siyaro khanda ungu, kadna ungu, lwe kuzwa sangyue naimazi, Siyaro teto ya jo shivazi Siyaro piyan ki mazi Seisinye ki mazi Kusinye ki mazi Kusinye pya chanta zwapin Siyaro khanda wongu Sadhana ungu lwe kuzwa sangyue naimazi Siyaro teto ya jo shivazi Siyaro piyan ki mazi Seisinye ki mazi Kusinye ki mazi Kusinye pya Chanta Zwapin Siyaro Khanda Ungu Kadna Ungu Lwe Kuzwa Sangyue Naimazi Siyaro Teto Yajyo Shivazi Siyaro Biyankimbazi Seisinye ki mazi, kusinye ki mazi, kusinye pya chanta zwapin, siyaro khanda ungu, tadna ungu, lwe kuzwa sangyue naimazi, siyaro Teto ya jo shivazi Siyaro piyan ki mazi Seisinye ki mazi Kusinye ki mazi Kusinye pya chanta zwapin Siyaro khanda ungu Chanta Zwapin Siyaro Khanda Ungu Tadna Ungu Lwea Sangyue Si Siyaro Teto Yajyo Shivazi Tadu Tadu Tadu
Tidaku salabama chamyata shijabasi. Tadana ro ni Natongaya ngase shikuni ညမတက်ကရေ2316ခုနှစ်တရင်ကျွတ်လာဇန်23ရက်ခရစ်နှစ်2014ခုနှစ်တုတိယနေ့တရားသဘင်ရဲ့ခန်းနာစီစဉ်ကိုတပြည့်တော်လျှောက်တင်ပြုပါရှင်ဗျာခန်းနာစီစဉ်ရနမောတတ္တအစကြည့်သောမဟာပဏာမဘုရားရှိခိုးကြီးနှင့်၃ချိန်၃လီလက်အုပ်ချီမှုရှိခိုးပူဇော်ကညနေကျန်း တရားဓမ္မတပင်ကိုစတင်ဖွင့်လှစ်ပါရစေခန္ဓာစီစဉ်စတရားဓမ္မတပင်ကိုစတင်ဖွင့်လှစ်ပြီးတဲ့နောက်ဆရာတော်ဘုရားကြီးရဲ့တိလကုံတမာတိကုံပညာကုံတို့ကိုဥထိတ်ထားပန်ဆင်တယ်ဩဃာတကရောကျိုးဖြင့်ညီညာဖြားဖြားရှိခိုးကရောကြပြီးလင်အကိုရာရဏာမြင်္ဂါ၅ပါးနှင့်ပြည့်စုံသောတိလတော်မြတ်ကို ယုတ်တိစွာခံယူဆောက်တည်ကြပြီးဆရာတော်ဘုရားကြီးတရားတော်ကိုယုတ်တိစွာနာယူကြရန်ဖြစ်ပါတယ်ဗျာဆရာတော်ဘုရားကြီးရဲ့တရားတော်ကိုနာကြားပြီးတဲ့နောက်ယနေ့ယခုပြုကြရသောကုသိုလ်ကောင်းမှုအစုစုဤအဖို့ပါကကိုနတ်လူသားတို့ခေါ်ဆိုနိုင်ရန်ရည်စဲသွမ်းချအပြပေးဝေပြီနောက်ဆရာတော်ဘုရားကြီးတည်တကူအတိတ်တန်ကိုတုံးကျိန်တိုင်တိုင်စုပေါင်းယွတ်စုကဓမ္မတပင်ကို အောင်မြင်စွာသိရန်ဗျာခန္ဓာစီစဉ်ရနမောတတအစကြည့်သောမဟာပဏာမဘုရားရှိခိုးကြီးနှင့်၃ချိန်၃လီလက်အုပ်ချီမှုရှိခိုးပူဇော်ကညနေခြင်းပင်ကိုစတင်ဖွင့်လေ့ကြပါစို့ခင်ဗျာ နမောတတသုံးရင်ဖြင့်တရားဓမ္မသဘင်ကိုဖွင့်လှစ်ပြီးတဲ့နောက်ဆရာတော်ဘုရားကြီးတိလကုံဆရာတော်ဘုရားကြီးတမာရီကုံဆရာတော်ဘုရားကြီးပညာကုံတို့ကိုဥဒိဋ္ဌာပန်ဆင်ကြလေဩဃာတကရောကျိုးဖြင့်ညီညာဖြားဖြားရှိခိုးကရောကြပြီးလင်အာကိုရာရတနာတော်မြတ်သုံးပါးနှင့်တကွာအင်္ဂါ၅ပါးနှင့်ပြည့်စုံသောတိလတော်မြတ်ကိုယိုတိစွာခံယူဆောက်တည်ကြပြီး Tabidiyya vivizantu toko roko winatadu Madi bawandondaraya dukhi diga yuko bawa Abhi wadana dilita nesan oda basa yino Sadaro dhamma wadantu ayu wono tukang bala
Tavidiya vivezandu viyankatindo kinyinja vase kaundati. Tavatoka vinatadu soye inkatay kinyin vase tadi. Tavaroga vinatadu yoga katay kinyin vase tadi. Madhe bondondraya tendo viyantare padakumya mashija vase kaundati. Dukhidika yuga bondu kose napa chanyam tata ate shija vase kaundati. Adoka dika yuga bondu so yengen kwase chanda zwa ate shija vase kaundati. Aroka dika yuga bondu anaken kwa chamba zwa ate shija vase kaundati. Abhivarana dhireta miyadeya dhanga jirana dhumane mivasiya ko shekhodale ajin shija begaunda. Bauda masayi no jikongjikongda bhagura ko ayodhe piyuta dhale ajin shija gaunda dhendra gaun bauda ma. Ayusa dhendan shijin laga wana sa yawasin gaunjin laga dhukhan sa ko sainapa chanda jin laga balan sa ko anya ana bhezaun jin laga. Arojansa anakin kwa jama jen lakao. Hindi to bisarama judeya inga vado di naisang anyebe piya adate palao. Wadandu tenato nilo do lato yelo dani decha dute sika japa se kaungtati. Amani niyon sulaija. Ya maha wada mi dhava deda Namo dada bhagavado arahado dhamma dhambu dada Dandaranangisami, Damandaranangisami, Tangandaranangisami. Dodiyambi, Bodandaranangisami, Dodiyambi, Damandaranangisami, Dodiyambi, Tangandaranangisami. Dadiyambi Bhagandara Nangisami, Dadiyambi Dhamandara Nangisami, Dadiyambi Thangandara Nangisami. Dadiyambi Bhagandara Nangisami, Dadiyambi Dhamandara Nangisami, Dadiyambi Thangandara Nangisami. Dharana Gamanam Thambhavna. Panadi pada wiramani teka padam samadhi yami. Panadi pada wiramani teka padam samadhi yami. Adena dana wiramani teka padam samadhi yami. Adena dana wiramani teka padam samadhi yami. Kamedu mesasara wiramani teka padam samadhi yami. Kamedu mesasara.
Buddha vada viravani thikha brandhamari yami. Buddha vada viravani thikha brandhamari yami. Turamiriya misabhamada dhana viravani thikha brandhamari yami. Turamiriya misabhamada dhana viravani thikha brandhamari yami. Idame bhaunya. Idame bhaunya. Bodhi jnanatha. Bishya Hadu Bande Chambiya Mebiyadvidahi Idam Bhaunya Ikamudhi Bari Jnanatha Bari Jnani Bishya Athaka Pandhi Hadu Pyabhase Thadi Narawa Nalambya Pyam Durakam Pounda Daumedhinda Thiti Dharani Nabiyadaya Danga Uso Adhata Mada Kukwaya Sondarana Gaune Dahadu Dagwa Bensenga Dila Inga Ngabashita Dila Domya Kota Dukhan Kadawa ธรรมะตะเป็นภาษาเกมาอาลุตองเสดะบงอะยะเสเมหะอนันตสัจจาวลามาชิยะตออนันตตัตตวะฤเปยคันเตกิญญ์จะเสบุเสยะกะเตกิญญ์จะเสบุตะโลเสวันเอชัญจะเสบุอาลุมิตรตะฤโพลุจะยออมิตรโพสาไวกะเลฤ ဘုန်းကြီးတန်ပြည့်တဲ့နောက်ကလိုက်ပြီးတော့တစ်ခေါက်စီအားလုံးညီအောင်ဆွလိုက်ကြပြည့်တဲ့ခါသုံးခေါက်စီတင်ကြီးတညွတ်ထဲမေတ္တာပူကြမယ်ကိုစိတ်နှပြကိုစိတ်နှပြဘေးရန်ကွာဘေးရန်ကွာချမ်းသာကြပါစေချမ်းသာကြပါစေ Meta-na-lo-ko-si-tho-shwe-pyong-ya-va-se Medhadahu Abhu Gembase Medayisam Kozipyam Echanjavase Medayisam Kozipyam Echanjavase
တိဣယံဒေါသမဒေါသမတွန်လှန်နိုင်ပါစေတိနလုံးအစင်သောရွှင်ပြုံးကြပါစေသီတာပဇာလောကေတတဝအလီလေးခွန်မီပောလတ်လောကတကဘာတွင်၌မေတ္တာမင်းစုသကောမေတ္တာတိဟုသောမင်းစုသကနာပံပင်ကြီးသည်သဗ္ဗတာနိနိညာညာကသိန်းသောကာလတိုင်းမှာသူဘုံလာခယခိုင်ကျန်လင်စွာပွင့်သည်ဟောတုမုတ်ချမသွေဖြစ်ပါစေသတည်းမေတ္တာပုဗ္ဗသုကံဒေနမေတ္တာတိဟူသောမင်းစုသကနာပံယနံဖြင့်ဝသိတံထံအမုံအကုံသောပဇာလူယောနဘသတ္တဝါတို့သည်သဗ္ဗဒါနိနိညာညာကသိန်းသောကာလတိုင်းမှာဒုက္ခတုကိုစိတ်နှဖျားလိုဣဇာဖြင့်ပြီကကြွယ်ဝချမ်းသာတော်မူကြပါစေကောင်းသတည်းခွာလို့ရအောင်ခွာဟောလို့ရအောင်ဒုတိယညဓမ္မသဘင်ကိုမေတ္တာသီလမေတ္တာပဒနာနဲ့စတင်ပွင့်လှစ်ပါပြီမင်းကပြောတယ်6နာရီစမယ်ဘာမှသူ9နာရီပဲဒါကြောင့်ဟိုကောက်လေးတွေဆိုတဲ့တခြင်းဟာဒီအထိမှန်းနေဒီတိုင်းပါပဲဒီတိုင်းပါပဲပြောပြောဒီတိုင်းပဲပါပဲလှုပ်လှုပ်ဒီတိုင်းပဲခန္ဓာနာကြီးခန္ဓာ25မှာဘုရားတော်စကားဆပြောအပ္ပမဒေနသမ္ပါဒေတာမနေ့တော့ပြောထားတယ်အပ္ပမဒတရားအပ္ပမဒသုတ်လောကဓမ္မနဋ္ဌာနအတွက်မနေ့ကခြေခြေပြမြပြောထားအဲ့တော့ဒီကနေ့တော့ဘုန်းကြီးကနည်းနည်းသက်သာခြင်းလို့အဲ့ဒီအပ္ပမဒတရားကိုလောကရေးရမှာဘယ်လိုသုံးကြသလဲဆွဲအားနေပါတယ်ခလာရင်မမီလောကကြီးရမှာအပ္ပမဒတရားကိုဘယ်မှာသုံးကြမလဲကိုအဲ့တော့ဘုရားရဲ့ဒီဓမ္မပြောနေကြတဲ့ကမ္ဘာရှိတဲ့လူသားတွေကလုံး religion ဆိုပြီးတော့ပြောကြတကယ်တော့ religion မဟုတ်
Religion ga tu ga sa la ra go ga ba le so believe dan ne sa yu ma yi bi yo yin no punish lok ka believe lok bi yin ba lok le so worship lok era go ga ba yi so yin no ba sa lok le pe lok era di religion ga dai di ga cha Buddhism ကတော့အဲ့ဒါမဟုတ်ဘူး။ဗုဒ္ဓယုံမာဤဆိုယုံနဲ့ဘာဖြစ်ကြမှာလဲ။ဓမ္မကိုယုံကြည်ပါဤကိုးကွယ်ပါဤဆိုယုံနဲ့ဘာဖြစ်မှာလဲ။ဆရာဝန်ကြီးယုံမာဤဆိုယုံအပြောက်ဘူး။ဆင်းညွန်းနေလဲဖတ်ပါဤပရိစကရိပ်ရှင်းနေလဲဖတ်ကြတာပဲ။ဘာကြနိုင်ပါ prescription အရေးကလေးတချို့သိရကောင်းဘာပြည့်မှာလဲဘာလို့စေတောက်ဖို့အရေးကြီးရှားဝလဲယုံပါတယ် prescription လဲဖတ်ပါတယ်စေမတော့ရင်ဘာဖြစ်ကြသိကြဒါပဲကြီးတာအဲ့တော့ဗုဒ္ဓက great physician တကယ်သမားတို့ကြီးချင်းညွန်းနဲ့လည်းရေးထားပေးခဲ့တယ်လေပိဋကသုံးပုံဆေးတွေလည်းပေါ်ထားပေးခဲ့တယ်လေသီလသမာဓိပညာဒီလိုမဟုတ်လားဆေးကိုဒီတိတောင်ပေါ်ထားပေးသေးတယ်အဘဘဝေတဗ္ဗယာကတဗ္ဗယာကပေးခြင်းရင်အတုပပွားအလုံးယာကယောဂဆွဲနေတယ်ဒီဇယားဆိုတာလူတွေမရှိဘူးဟုတ်လားတဘာဝေတ္တမဒောသယာဒောသယောဂဆွဲနေတဲ့ပုဂ္ဂိုလ်တွေမူတီးတဲ့ယောဂဆွဲနေတဲ့ပုဂ္ဂိုလ်တွေတပွားသူစင်းနေတယ်ဝိတ္တကုပစ္စေရာယအာနာပါနတတိဘာဝေတ္တမစေတေပြည့်ခြင်းပြာဘုံကဲ့ပြစ်လို့ဖြစ်ပြီအဲ့ဒီအခြေအနေကို concentrated mind ဖြစ်ဖို့ရပါလို့အာနာပါနာပွားစေနီးနဲ့စေနဲ့အနာနဲ့ဒီလိုစနေတကြပေးထားတဲ့ဘုရားရဲ့အဆုံးအမ nothing religion religion ဘာလဲ humanism The human being is so poor. Any being, any human being, without this discrimination, anyone can practice and follow. No? Korea, no? Korea. Do you want? 6000တက်တဲ့ကုမကေဟွာတဲ့မှာနေရှင်းနဲ့ convention ဟောဒီတော့ဘောပြေခွင့်နဲ့တွေ့တဲ့ဘိရှော့ကြီးတွေအဲနောက်ပြီးတော့ရှိသေးတယ်ဩတော်ဘုန်းတော်ကြီးတွေလေးကပါးကဟောပြီးပြန်ဆင်းတာလေဒီဘက်နေအကောင်းလေးတွေညွှတ်ကြတယ်ဟောသူတို့ဘာပြောဝါသာလက်ခံတဲ့သဘောရှိတယ်ဆိုတော့တော်စိတ်ထဲမှာကျဉ်းနူးတယ်ဒီလိုနော် religion ပါလေ humanity ပဲလူသားမှုຢာကဖြစ်နေရင်အတုပပွားမေတ္တာပွားနော်ဘောအပြည့်ရင်ဓာတုပရတိခါရပွားဝိတ္တမြားရင်အာနာပါနပွားဒါပဲအဲ့ဒါကြောင့်အပမဒဆိုတာဘာလဲဆိုတော့ရှိသတိတံပဲလိဗရာကလေးမျိုးကြီးကိုဘုန်းကြီးတို့ကဒီကနေ့ဒီညမှာပြောဖို့အခွင့်မသာဘူးအဲ့ဒါဒီကနေ့တပ်ပြောမှာလည်းပဲအဲ့ဒီအပမဒတရားကို how to apply in daily life နေ့စဉ်ဘဝမှာဘယ်လိုသုံးမလဲအိမ်သာအဝင်ဝါးလေးမှာရေးထားလိုက်အပမဒေနာသမ္ပါဒိတာအဲ့ဒါတကားမပဲနဲ့ဘယ်တော့မှမထိုင်ပြီတော့
Ini lah ayat baru. Jangan lah ini masih ada betul macam apa. Apa madi nak tambah rita? Ini baru. Ini je. Oh, lengan resah ni lauka. Hargau mah. Maya nak pulau jiriba. Lumui lengan ni. Ayi lupa. Kau lantas siapa? Tidak siapa. Oh ye, lewat hari tu kan cili biru pet tu ye, kau naji ye, benih ni yang paling sulit kan naib, benoh, perlu, benar discussion macam tu dah berjalan, kan kau naga, paling lulus, mindfulness meditation sulit, ni apa, boleh tak faham, ku subject, ku feel, sebiji. Anak jauh jarak sekolah dia demi poli shop tu lagi jarak hujan jauh jarak golombe. Poni kata tadi sudah Buddha pada hoho moho berani kah belumnya masuk kelili tau ma. Tadi ayeji pare ina dede ni ada ma. Tadi pama tadi bapa ye. O plus ko ne bobe cabe kerelui miayi sih le. Era aku boleh kata pion. Bila tu mumat di caci ni, usaha pada wakami tamazana kari hati. Usaha pada wakami cini jengah sone niya mata umat. Tamazana kari tadi tamazena piyame. Tadi bila masih ni. Eran ni lagi mah deep break lagi. Kalau lu ye biar tua biru, biar mah dora tiada fokus, nama dora. Kalau siapa fokus aje cira. Di mana benar siapa fokus? Ina kalau tu supi orang biru biru. Oh ya, ada dola jula bila lola belau na ina. Biar biar dora nauca. Ina lekari dora mana suci sebuda dia fuy dia. Eri, orang orang dekat tu dekuga, profesor Ajib, ini tuan, yang tuan, orang orang dekat ayu, orang tu jumpai tuan, suka ni, bila apa, delay balik tahu, ni ane kencing saya sih, jalan dekat ayu orang, eri luji kasih moyang, ah, bapio orang mana beti dekuga, sekolah ni, pinjah sih. Tadi berandai apa lu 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 ambil banyak, pelakar anda pada na, orang anda pada na, baris berjalan ini, ayat jisung tadi berjanggar, most important mind punya the meditation is a toilet mind punya, sebab. Lundia ke amyahi tua biru mah flash menikahlah dua ratus dua puluh orang. Era resesi so toilet meditation puji kiri. Itu biasa. Kaya era so dia buat dia lah babi toilet meditation melukaroh. Abamadina magawa. Dewa nanti dah dangado apa madam batang tandi pemandu kerehi dodada apa marina magawa dewa nanti dah dangado. Kau dah melihat, kau dah melihat. Apa marina magawa dewa nanti dah dangado apa madam batang tandi pemandu kerehi dodada. Begawe ya namya ucintaro magawa magakore didjaha abamarina abamaradya lagaintha tabhye dewana sadumarine davarina nanayuadu'i dindhadamya somamya sondhaname bhyedo gato sayodamukhe bhirika. Yang itu kita beri nama sini ni, maga korek di tengah. Seluruh mari ya, kita beri nama ini.
nabi nabi ma tamen ne lo ari nabi rao ma tamen ne min phit da ha ba jao le so apamada daya ne phit da era ya bodhese in daily life di apamada daya ha ni se pe ma thau ma le magga so re lu ta yao Abamara Diago, Kongoji Jin don't name it, Sudo Mari or Dowdy Laya, Nepizalo, Ocho, the minute to pit Abiyapio Abamari Namagawa, Deva Nan Deta Dangada Magawa Maga, Kore, the Yaming Abamari, Abamara Dia, like I tabido Deva Nan Sudo Marin, Dowdy Nana. ไหนว่าโดยยะเตชะตะเมซงอเมซงนะมิโตกะดอสีระกาตะตะมาโจจอบะมาดันปะตันตันติปันติตัญญังชีจะเรปะโกรวยกะอะปะมาดันอะปะมาดะตะยาโกตับบะตัมปัตตินะมูลัง Babadabadinamuladi Alonso da Bawa, Jibwaje do Deje Bizon Jindu Ye, a Chega, a Jow Yipjit. ဒေယဘဝအေအာလုပိမေအဘမဒသဘသဘတိနမူလံအဲ့ဒါကိုအဘုဇ္ဇကဘာပြောလဲဆိုပမာဒဝိပတိမူလံပမာဒပမာဒတရားကားဝိပတိမူလံပြည့်စည်ခြင်းရဲ့အကြောင်းပဲပမာဒကဘာအကြောင်းအဘမဒက ชีพวัญญ์โดดเดจิญอ่อมเมญญ์โดยะอเฉกันอ่อมเมญญ์ဖြစ်မယ်เนาะ
Eraja Pandita Nyashire Pukuringa Abamato Abamara Deyagwata Patampati Mugnati Ludharaya Bawa Piso Nye Jibwaje Dute Chenoye Aumye Nye Echega Aumye Vyedaya Lo Patantanti Chimanda Mujale Kaudati Bamada Bamada Deya Tadi lelo kija jenzure bamada deya guro. Vipadi mulani bawa pye chenya chegan omye pye deya lo. Pandi dehi nyashire bogorega garahi ta kero muja deya lo. Bhagava bhocha upata ke bhya chegoro miyaka. Dekan devana meina nadu gosuya reta jamengu araba jamiwe. Awasa guru na shishu hobyara muke babedati. Yasavya kodala daye muro, tawedi. Zero jama bene ne don't eat the yahola. Menea biobya dade mumejade. Tawedi mam yasavya bene ne. Nasang honey, the Tiambo Bong, and a poke long young homily. Yojami Marie, Ria Pie, with a neighbor Munjara. Benadi, Benadam, Benegari, Lamia Pichamale, Aya Genuja. Eraja, who Janega Jama, Mia Pijada, Narabendo Pitazu, with Agaro Pitazuga. Era Lego, China, Chinu, Bido Nijara, through a duet. Same Menya Punya and Malukia later. Turuvaruya, we are with Arigo. Rode the Luke in the Yadan. Do a dread Maluka. She Ananda Luke, she Ananda Levyansa, we had a babuzo Luke in the Yadan. We have really Bazan Biba, do a dread the water, no? Eh, Boyero Lelo, when they will have the law. You got a Mabide. Ah, maybe it's on sale, maybe it's on sale. Daddy, very lonely, join your toe. They are like join your toe. And then they join your tattoo, no? Valet, yes, she might gain her, no? Those are not issues. They are young lady, and they are love these of you, they are your daughter. The lad, love. They are answering that they are charm, they don't see. And I had the Nisa Sologi, they bow, Boyane, Blaula. The love they those early, the love they those early, the love they those early. Bow, bow, bow. The love they are guys, the love they are guys. The Nisa, so you blow you. Era, Singapore, the beautiful party, it has she that they go night haja. ไอ้ไหนตาจ้ะพ่อเอ้อกูอะไสเสร็จแล้วพี่บ่ตะนิดไปเลยนะรีไทร์ลงพ่อก็ไม่ได้เนาะยันตําเลยทีละเจตะ1,000จองโกปิสุลุจุยเนี่ยนะเออทีนี้ก็สรว่าบงจีราบ่ฮู้เปียตะเกเนาะตองโยกยันตําเลยทีละเจตะ1,000จองโกปิสุลุจุยเนี่ยนะเออทีนี้ก็สรว่าบงจีราบ่ฮู้เปียตะเกเนาะตองโยกยันตําเลยทีละเจตะ1,000จองโกปิสุลุจุยเนี่ยนะเออทีนี้ก็สรว่าบงจีราบ่ฮู้เปียตะเกเนาะตองโยกยันตําเลยทีละเจตะ1,000จองโกปิสุลุจุยเนี่ยนะเออทีนี้ก็ส
Bawa tandera ma, kama ye cijon kita, bawa bau mungkin nampuli. Adana ye cijon ke bira, bawa gua dongcha, bawa mula. Era ya. Dala leye, day ya ngaze, ya betawa. Era dene solusi, day mau. ထောင်းနှစ်ရာဆိုဟောစေကပုကတပည့်တော်တွေရေးလူတော်တွေထောင်း200ပါးဖျားဆိုရင်ဘုရားမနေ့ပြင်ကမဟုတ်တော့ဒါလို့ရတယ်လေဒါလို့ရတယ်အဲ့ဒါနဲ့ဆေးယူကြီးကလည်းပဲတရားနဲ့သူလည်း200ချားမှာပဲရှိတယ်အဲ့ဒါတည်းလည်းပဲသိမောင်းထောင်း200ပါးဖျားတနေ့စာဆိုရင်ဘုရားတနေ့နားနေလိုက်ပါအဲ့ဒါ
Nareka kama Buddha dek tu tahu, ada kata sombong, bapa puja mesti butuh ada lunak dek tuan itu sempit. Nareka dengan nama saudara sejauh mana seni sekuk, nagu bu dengan nama pipline, puji ranlau ni, alam, nasib dugu sih. Nasi sejauh ni juga, nasi dejain, ngaji puji lo, nasi kuat, dejaga prepare lau dek, ngajaga operation lau dek, nak dejaga lo follow up. ไปบิดาเยลเลอร์เนี่ยก็เปลี่ยนเสื้อไปเดี๋ยวเสื้อตีละคนนี้ก็เนี่ยเอริงไงเราคุยเนี่ยกาลเดิมมาลูกบ้านเนี่ยตัวเนี่ยตัวยังยังทำอะไรอ่ะเอริงเราลูเรียนเสื้อเปลี่ยนตัวผู้อื่นตีงานเสกันเนี่ยตีเตียจามาเมียนั่นตัวเดี๋ยวสิลูด้วยเนาะเอราจะเสื้อมาเนี่ยเสื้อเนี่ยเนี่ยอยู่ ลูกคนงานงานเดิมเนี่ยงานนี้ดีอาชีพดูเรื่องเสียงมีเยอะเลยพ่อยิ่งแล้วเสียงล่าเสียงเสียงว่าโอเปอเรชั่นเราเนี่ยต้องเรียนเรื่องต้องเสกอ่าเอราเสียงเดียวเด็กข้าวเขยที่เดียบเอาไปยาที่เดียบเอาไปแล้วเสียงเนี่ยเสียงจะด้วยที่นั่งทางเราไม่รู้เนี่ยไม่สวยไม่ได้เป็นงานนั้นจอยยานะ เสียงกบยาวเนี่ยเจ็บบ้างมีอะไรบ้างบีแต่เราพูดอยู่ถ้าข้ามมันไม่เอาหัวเนาะไม่ได้มีอะไรแต่เปลี่ยนเอร่าจะยืนลุยเลยโอ้ระดับกันตัวสิบางเงี้ยมีอะไรเชื่อหนูมีอะไรแต่ในนั้นพี่ลูกอันยืนเลี้ยงสบิดาไปรู้จีนยังไปรู้เยเซชาไปเลยสิบะน่าจะดูดากาบาลเลยลูกสิบะอเมริกาไปนั่งซูมฟลอริดาเอ นาเด็กเสร็จเอริสเนย์ตัวกูมาดีรู้จ้าวได้ที่ตัวกูเสร็จออสเตรเลียเสร็จก็จ้าวหน้าจีมาการ์ดแต่การ์ดมีอะไรต้องบอกจ้าวอารมณ์บ้างจะมาเรื่องเนี่ยเชลล์พิทักษ์งั้นจะเลี้ยบมีสิ่งเลยช่วยสิ่งของเจริญโรจีเลยพิทักษ์เนี่ยเจ๊เชื่อสุขยาเรื่องเลยพิทักษ์ Reception, office, dining hall, kitchen, era level, pidot. Kusau ni ragada, kesau sau. Sechang ega jire, miwe jire kwekwe, boyiro. Tangoya, koze ne, chanku nega, uwele. Tola shetangwebe kuya. Digene eri miwe, miwe boye jaune nama. Tola dode ingwe, Tambosiba. Any longer, any look, me and Bira, me and Giri went have a good day and Yahweh, trust him. And I'm your boy's daddy. No man, you are a daddy, well, look here. And I'm your father, and I'm your brother, and you're a nigga. All staying up, you're a young man, you're a young man. You're a young man, you're a young man, you're a young man. Siri, go, say, God, last, sit there. Okay, Mida dana kasele omake omaka hubiu kele mepiu. Apa yang ada banyak protection system mempunyai juga paman lumba. Hari lama ya dah siapa masalahnya. Banyak protection system lama mesu kita tu design bir. Ada dana lau sauda kupi tu. Alang dolar kena dengan tuan. Era banyak protection, bila bila seorang masyiri kau sega, siapa kompleks kata jire, drainage system, lor seni raja lebau, ye miao miao ne, ye zore go, selau ne pon liri, ye kaliri kutua. Eri ye zore go logo kaliri le maslau, tapi jiro ma jire, one overflow lebih dah selau. Eri nak ku, mana apa dia pun sete sound device arah. Nelalau lewali mail, ada pelawat. Enam asalnya projek jamian le. Nada kau ramai nasi le ikan. Oh itu Florida Palm Beach, West Palm Beach. Oh itu jangan lekuk kubian seni le. Eri makar. Nada mini le, logan nana bayar table lo design terukar. Pamedi jadual. Nada kau ramai Singapore, New York, Minnesota pina. Ini madiri itu semua wira jauh dah biarkan nasihatnya kau ni eka begitu, mana kau berbuat lagi?
Erago mi ni bi de ku de bin isai ni. Muja gen do bi de ari ma master plan cha bo shi ba. Da ya ye lu do se lu do. Ora de ga do jao nai ji mia. Jo ya byo me de lo ma thu ko kon byo me. Se yon taw ne so lo shi ye tu na byu ri. Dak khwe dan man kain de technician ni. Elo achi kan lut ta lut ta ma era ko mwe ne ko ta thami ne ala yin thwe ti cha ta thami yadana ri ne ma du de khle ri we ma ta yin de ni thwe yin ta yin lo phi pi do alou le kaung kaung lou me te de pyo yin kho le ma kho u bo pi do alou le mye me so pi do khle ri khon dan she dan ko dan ne ga bo ji ga တရားလောက်ကောက်ဝေးပြီးတော့ကြောင်းထားရဲ့အခု40လောက်ကျန်တယ်အဲ့တော့ဆယ်တန်းလေးအောင်ပြီးရဲ့အဲ့ဒီကောင်လေးကိုခေါ်လိုက်ပို့တက်ကသူပို့စေးချောင်းပို့သူနာပြုတက်ကသူပို့ပို့လိုက်တော့အဲ့ဒီကလေးတွေ3ပုံ2ပုံလောက်ဆေးရုံမှာပြန်လှုပ်လှုပ်အဲ့တော့သူတို့လေးတွေကိုကျောင်းစီပြေးကျောင်းထပြရတယ်ကလေးတွေကျောင်းထတယ်ကျောင်းစီဘယ်ရေးကျောင်းထတော့ဆရာဝန်ဖြစ်သွားတယ်ဆရာဝန်ကောင်းအားလုံး18ယောက်ရှိသွားတယ်ဆေးရုံမှာတဲ့ပြိပါတွေကဆရာတော်ကလေးလေး6ဘာသာဂုံလူပါဘုရားဆေးကြောင့်မတက်နယ်လို့9ဘာသာဂုံလူပါဘုရားဆေးကြောင့်မတက်နယ်လို့ဆရာတော်ဆောက်ရောက်ပါဦးဆိုတာနဲ့ဆောက်ရှောက်ထားဆရာဝန်ဖြစ်သွားတာက18ယောက်ရှိပြီသူမကွေးဆေးတက်ကသူနဲ့ရန်ကုန်မန္တလေးတက်ကသူအားလုံး24ယောက်ရှိတယ်ဝိရဒယ်လီဗီရှင်းနေသတင်းစာတွေမှာတသောသောနဲ့ချီးညားတာတစ်ခါမှမလုပ်ပါဒီကနေ့တော့ဘုန်းကြီးတော်ဆေကာဘုမာတာတိတိနေနေပုံမလင်းလေးကြီးညာထားလိုက်တယ်။ဘာကြောင့်လဲဒီကြီးညာချက်ကတစ်ကဘာလုံးသွားလိုက်။နော်မင်းတို့ live show လွှင့်နေတယ်မို့လား။အေးအဲ့ဒါကြောင့်လူရင်သမားဆိုလို့ရှိရင် internet ကလည်းလူလို့ရမှာပေါ့။ဆေကာဘုရှိတဲ့ဘုန်းကြီးရဲ့တကဥဒ္ဓမဝင်ကောင်းဆောင်တဲ့ကပိယကတကအဖွဲ့ဒီဒီကိုထောက်ကူပြုအခထောက်အခုပြုအဖွဲ့ပေါ့။သူတို့ဓမ္မလည်းလူလို့ရမယ်ပေါ့နော်အဲ့ဒါလေးတွေကိုဘုန်းကြီးကဒီနေ့ကြောညာထပ်ထုတ်ပါနော်အဲ့တော့မကေးကကလေး24ယောက်သူတို့ရဲ့နေအားလျော်စွာ9နှစ်လောက်ဆောင်းလိုက်ရင်အကုန်လုံးသူတို့တွေဆောင်းဖြစ်သွားပြန်တော့ကိုယ်စီပြန်လာခြင်းနဲ့ကောင်းလဲလာမယ်မလာခြင်းနဲ့ကောင်းလဲမလာဘူးအလားလားမလားလားအဲ့ဒါတော့သူတို့ဘုန်းနေပါလေဘုန်းဘာမှထိုးမတာဘာမှလုပ်မတာလာတဲ့လူလည်းလာသွားကြတဲ့လူလည်းသွားပဲထွက်လေဝယ်လေအတိုင်းပဲကာမင်အင်ခွင်းအောက်ပဲနော်ဘွန်ထိုးထားရင်အိုင်းစင်းကြီးဆရာကောင်းအေးယူရတာဒီဘာတွေညာတွေရှုပ်တယ်ဘာဘွန်မှမတော်ဘူးမေတ္တာဘွန်တစ်ခုပဲထိုးတာဣသနာပြုလုပ်ငန်းပရဟိတလုပ်ငန်းကြီးတရားလုပ်မေတ္တာကရုဏာရောက်ချတဲ့ဆိုလို့ရှိဒီမှာပဲဆက်လုပ်ကြဆိုတော့ဘုန်းကြီးခုဆေးရုံမှာဆွဲဆွဲပြင်းပြင်းရထားတာဆောင်း၄ယောက်ရှိပါတယ်။သွားကြဘဲမှမသွားဘူး။၂ယောက်ကတော့ဘုန်းကြီးကိုယ်တိုင်ကဟဲကောင်နေမနေနဲ့သွား။ဆိုရကပို့စတင်ပေးလိုက်လို့ရှိရင်ပြည့်တဲ့နေရာသွားလို့အဲ့ဒီမှာသွားလို့လို့ဘယ်နှစ်နှစ်ကြာမလဲ၂နှစ်လား၃နှစ်လားကြာပြီးမင်းတို့ဟလာ MSC ဆက်တဲ့ MSC ဆက်တဲ့ပြီးတော့မျက်စိဌာနမှာမျက်ပြင်းမျက်ဝန်းမျက်စိခွဲစိတ်တဲ့အတတ်ပညာကိုမင်းတို့အဲ့ဒါဇောင်းပေးပြီးတော့ယူသွားမင်းတို့တည်းမျက်စိဆရာဝန်ဖြစ်တဲ့အချိန်ကြာရင်ငါအနာယူမယ်ပြန်လာခဲ့ဆိုတော့အဲ့ဒါဆရာဝန်လောက်30ထဲမှာ2ယောက်ရ2ယောက်ပဲရအဲ့ဒါပရိဒတ်စိတ်ကမွေးဖို့တန်းပြီမှာသိလို့နေတယ်ဆိုတာဒါတော့အထူးပဲထည့်ပြောချက်ဟုတ်လားအဲ့ဒါကြောင့်ဒီကနေ့ဒီအပမာဒကိုကိုင်းနာဟာအဲ့ဒီဒိဗ္ဗရှိပါနောက်တစ်ခုကဗုဒ္ဓတက္ကသိုလ်3ခုတည်ထောင်တယ်အဲ့ဒီတက္ကသိုလ်မှာစာပြတဲ့ဂတိကာတွေပမောက္ခတွေကဘယ်လိုလူတွေလဲမေးစရာကြီးအဲ့ဒီမှာထိုင်နေတဲ့ဒေါက်တာကောဝိဒဘုန်းကြီးကျောင်းထပ်ပေးတာပဲ PhD ပြီးတဲ့အထိအဲ့ဒီလို PhD ရသွားအောင်ကျောင်းထပ်ပေးတာသံဃာတော်ပ50ကျော်တယ်တချို့တို့လည်းတလားမပြီးသေးဘူး15ပါးလောက်ကျန်သေးတယ်ဘာငောက်ကအေဘက်ယူနီဗာစီတီမှာထားတဲ့၅ပါးအလုံးဒီနှစ်မာစတာပြီးကြတယ်အေဘက်စ
Roman Catholic Korean Pungi Town at Dekado, Pungi Tata. Roman Catholic Pungi in Eavri Roga, we will let Rabbi Loloja. Sharaga, we will Uji Pigeon, Bamia Payam, hey, Menu Dekado, Najamari Pope, Lekanan Kwas. Ha, Korean Dekado, Purava Pungi, the Kama Mishibu. Nabola is she of Boba Era Savel, so we will poor child. Gungaba, Nava Holai, Nava, every bidder. Now, basically, bidder and Boguri. The basically bidder Boguri, and me only D Tangarodi, a Jonesy, only the body at all. The Lugamba, Lebe Hela Siano, Tawanaji, and the reader of Kua Omnes, the media looked at Yamamshi. No? เนี่ยได้ซื้อยามมาเวปี้ล่ะเลยเจ้าเมพ่อบาตีดิโกฟาวเดชั่นสนแล้วแล้วกูที่ไม่ท่องว่าเลยถ้าไม่แม้ดาริลุกอย่างอะไรลุกอ่ะมันได้ฟาวเดชั่นให้ยินท่องน่ะเจ้าอะไรฟาวเดชั่นนี่อ่ะปิ้วตัวเอลุเจ้าพออย่างอะไรตีดิโกตาสนาอยู่อพเวเนาะสร้างลงอะไรดีแต่งกูเลยดีได้บางอย่างแล้วก็กูรู้เตียฮอเรตมะปูซาริเนี่ยดีลุกดีกูลุกทาก โซรายาละเดเปซังกะธรรมะเนี่ยยาละเปซังเตียงอ๋อโลยาละเปซังธรรมะปูซาลูกเจตนาไม่หลุดอ่ะสุดอลนตั้งชินเนี่ยหมดเนี่ยดีตั้งชินเนาะปิสิณีตั้งชินเนาะดีคลีๆๆเอล่ะอมโยตมัยคลีๆอมโยตาลีๆตุนาวิชาวนพี่อ๋อจ้องทางารอเชียนเมียปางงานเสร็จแล้วปิสิณีพี่อ๋อจ้องทาเอริปิสิณีเอมีอ๋อมดีเนี่ยตางารอดีโกเวมุฑะเตกตุตงกุกุแมเนจเมนต์คอมมิตี้ เนาะสีมาอุชโยยเผ่สรอะคั่นไปแล้วเด็กก็ตบกูตรุอั่วแล้วป่วยแล้วอัฏฐาพี่แล้วมินุรดิดาลุจาโหยะดาตะบีลงตะกบาลงไล่ไปแล้วงาดาเลเวปิรอไปกว่าเลก็เทมะเต็มเนาะถ้าเลได้เยเพ็ดตาเลเนี่ยเซ็ดเพ็ดเซยงมองน่ะเซ็ดชิกุตองชีดาพี่เลเนี่ยเวเด็กก็ถองเนี่ยเล เล่นเนี่ยไปพยายามจะช่างสาวลูกตัวเราไปหมดละเอร่ากูอันนี้เชื่อเสียเพียงแค่นี้มาเล่นกล้องลงไปสู่รถเชื่อชิมังเงินเด็ดมาปุ๊บว่าดามเอชินายน่าใจมาแล้วน้ำเนาะเอร่าด้วยเรื่องรวยบีดกูยินว่าดามกูเป็นเช่นนี้เพราะพยายามเล่นอามีอาบมาดีน่ามากกว่า เดวานันเตถะดังกะโดอัปปมาตังปะตันตันติปะมาโดกระหิโดตะดาสิมังเงเตยะลุเตสโลชิยะมายาลาลุทับโยมเมมพาวเนาะอิจิมณีพาวอิจินั่นคือว่าแมทีเรียลพาวทรีเอ็มเดโลมอลา Era Lubio Toromia. Oh, yeah, tell like, hey, mind power, most important it's the mind power. Men, Yanishi, minded men, okay, but Roger Malurka. May a poor mind so he loved you, eh? And another Hulu Jiva, you'll be a bit. Mind, mind, no, he's it. เอ้อกูอัปปมาดะเนี่ยไปจิละตติกะนี่เนี่ยมายหาไอ้ตะโกชิละมอล่ะตติหลุดแต่มายมายวิทดอมมายด์ฟูลเนสโซยบาปาวามะมะชิมายวิทดอมมายด์ฟูลเนสโซยเวรี่พาวเวอร์ฟูลเนาะละมอล่ะเอ้อล่ะเวมายด์ฟูลเนสกะบาละตะคอนโทรลเดอะมายหรอซัพเพรสเดอะมาย purify the mind concentrate the mind the deal load ดีก็ทะลุลงดาบ่ล่ะเอ้อล่ะอัปปมาดะก็บ่อยู่ดีกันนี่ถ้าပြောတာဖြစ်ပါတယ်เนาะอัปปมาดีนะมกวาเอ็นเป็นทุกข์ละเฮ้ติเมนพาวเนี่ยกะมณีพาวสิงคโปร์มาตรอสิบีเรมณีพาว นั่นคือว่าแมทีเรียยิสิเสวยซ้าเสียกล่าวหลอมายาละเลยเปล่ามายาไรเปล่าเลยครับ
Pony was a guy. I didn't say you sat there. Mama, the great of Baba Mami. Although I lazy, Naku, I'm sorry, lazy, Konaku. Mami, did I dig up? The guy died, he do come see Ogata. Bobuji to Rachosa. Dune dwelle. Social lady, a shame home, take ten need a kibble. So, everybody got Baba Ego, Yen and Luet had a kitchen. Oh, yes, say yourself. Bill, I mean, the eight. Those are Liz and Gaza, Moenan, the Yan, the Yahoy, the Mabuzaga, eight of a blow yard at ten. Koneyashi, a boy at the town, Babaya. Say, you need a little suffer. And I met Diri a jump yomroba. Say, my momo votopia, Besham family. Bilam is a who, the Yaku, you thought of Bido, Hulu, Dilu, Salambea, a jaybomane. No, Bilam is the eight. Lamadi, Dana Tua. Hello, Kaga, Kaga, Pimperman South. Bilam is a shah, Tony, the Thierry, Loa. ဒီကနေ့အဲ့ဒါကြီးပြန်ခွာပြီးတော့အကုန်လုံးသစ်ပြန်ကဆေးရီရာပြီးပါပြီတဲ့အဲဒီစီးတွေအထက်ပို့ဆိုတွက်လိုက်ချက်လိုက်ဟာဘာပဲ Singapore to Lare, Bangkok to Lare, Japan to Lare, America to Lare, Yara leading the Sioux, ABC leading. Ogliga, Yaba, Impo Pame, Loma Mopi, Belotum, Belotum, Diva, Belotum, and a dead of your eye, a call of that Chile Port, Singapore, Japan. America nga well are busy de umya lu de a haw mye le de su saung la pi do ta chi le po pi do ma pyan twa de chi le ma de pe ri at tha pi do pyan twa pi do yan kwa ne ta chi le le pyan si twa ta chi le yauk daw ma ai ne sat ga tet san ya lu chi ri ne pi nai pi do ma ma pi de yauk aw po pi do le pyan sin lo na pi do ta chi le ga ni mandale mong lo Eri, akolo iliga ibu. Akolo soro, bari bapa doa. Akolo bapa iliga ibu. Kepiyo. Era bale so turuli nene bapa main bawa ye. Lulu pungi di topjana. Seyo samulo kain dauma. So I go look why won't be the Mayo, why won't be that? And I might power. Well, I did this is a guy down yonder, and I damn engineer Hashalera, or Chuku Piani outside. That's a baby monomajano, Maria Biore Deme, Mima, Lea Sega. Same baby, no. Came at it the many things, Iliani. No, how to struggle to be successful, such a kind of a social work. Dilo Lumui Longani, Tadanai Longani, Bello Young and Luciare Suralig, Lucia Gayare Suralig, Nene Limia, Oido Breda, and Mitchet Pira. Ye said, no, who is the engineer, Kalandasha? Sit down, Seguzega, engineer. Sit down, Seguzega, 12 years. Singapore, my little lady. The water pan, a pathetic engineer. The attendance of those at Nigeria, what up, GG, money, Nepathet, a look, do my GG, a look. Raboya, Singapore, Yala, Pido, do that trick. Oh, yeah, Master Blin Pia, the kind of Natalu, ye, Simangini, sweat hard. Mera Jesus Christ ya ang lobe ba soro
ကိုယ်ကိုယ်နဲ့ဆက်ချောက်ကိုပြည့်ပြီနော်နေပေါင်း40နီးပါးချသွားပြီ။ညမလေးကလည်းအော်ဝီလာဆိုတဲ့ဖန်တယ်ဒေါ်လာ1000ကျော်300ကျော်ပေးရတယ်။မြေကောင်ကြီး3000ဟော့စ်ပါဝါအဲမြေကောင်ကြီး25နဲ့တွဲတဲ့ဆက်ကနှလုံးဆက်5လုံးအင်ပုတ်ပါမဲ့ခပေးအဲ့တော့သာသနာ့ရေးဝန်ကြီးကအဲ့တော့ကဘုရားစိတ်လွဲ့ဆက်တွေဆက်ကဘုမာတားခဲ့ပြီးတော့ဒီတက်ပြန်သွားတယ်ဘာမှမရှိဘူးမပိတ်ဘူး။တခ
ကုန်ဖန်ကုန်ဖန်ကုန်သိမ့်တာရေကဆရာကသိမ့်သွားပြီဆိုတော့ပင်နေဒီဆောင်လိုက်ဆောင်လိုက်တယ်ပင်နေဒီဆောင်ပြီးထုတ်ခွင့်ရတယ်နောက်မှအဲ့ဒါလိုက်ရှင်းပင်နေဒီကိုလိုက်ရှင်းအင်ပေါ်ပါမယ်ဘာနဲ့လိုက်ရှင်းပင်နေဒီဆောင်လိုက်ပင်နေဒီနည်းနည်းလေးပဲ15လုံးမှာဘမကွေ1000ကျော်လောက်ဆောင်လိုက်ဆောင်လိုက်အလဘီရဲ့ချက်ချင်းကစံကိုရောင်ကနေထုတ်ပြီးတော့ဒီ11ကာကြီးကိုတူတယ်တိုင်းတခါတည်းတက်မောက်ချတယ်လိုက်လိုက်တဲ့ထောက်လန်းကြီးတွေဆိုတော့တော့ပါတယ်ဟိုမှာသခိုင်းမှာဆင်းသိပြင်တာစက်တွေချတခါတည်းမောင်းမယ်မနေ့မောင်းတော့ည10တိုင်းလောက်ရောက်တယ်တညလုံးဆင်းမနေ့ဖြစ်မနေ့ကျတော့ရေမောင်းတင်လိုက်တယ်ရံကုန်ပြန်လာတရားဟောတယ်စက်တွေသခိုင်းရောက်လို့ရေမောင်းနေပြီပုံညတ်ဟိုရှင်မေနံခိုင်းတောင်ထိတ်ကလာသာမျိုးတွေကလူတန်းထားတဲ့ရေကန်တော်ကြီးကာလန်တသိမ့်ဆန်တဲ့ရေကန်ကြီးနှလုံးရှိတယ်။အဲ့ဒီတည်းမှာရေတွေတင်းနေပြီဆိုပြီးတော့ရှောက်អော်ပြီးတော့ဟောသွားတာ။ကိုင်းကပင်နေဒီကိစ္စတော့အပုပ္ပံမဲမရဘဲနဲ့အီလီကဲသွင်းတဲ့ကိစ္စတော့ဘာမှလိုက်မရှင်းတော့တရားပြစ်ထားရတယ်။ဒီနေ့တည်ပြီးသွား။ဘာပါပါလဲတော့မသိ။အဲ့လူကြီးများလေးပဲချစ်စရာကောင်းတယ်နော်အပြည့်လေလေဒီပြိဟိတလုပ်ငန်းတွေကိုသိပ်ပြီးတော့သူတို့လည်းပြီးချင်ဝါသနာပါပေါ်စီကြီးကတည်ပြီးပြင်ကြီးတွေကြီးချတာပြလိုက်တော့အကုန်လုံးကစည်းကောက်တွေဖြစ်ကုန်အဲ့လိုဖြစ်ကုန်ကိုရအဲ့ဒီဂျာမနီကပန့်နေအစားအီတလီပန့်နေနော်အင်ပယ်လာခွတ်တန်းနဲ့ပန့်နေတဲ့ကုစကိုင်းတောင်မှာပြောင်းပြီးတော့ရေတင်းနေတယ်စားကစားတယ်ကဂျောင်းမောင်းလေရရသာမလေးသူလက်ရှင်လေးတောင်ကျော်ပါလေဒီကနေ့တော့ကြောင်မောင်းထောင်း300လောက်ဖြစ်သွားပြီရသာမလေးသီလချင်း18000လောက်ဖြစ်သွားပြီအဲ့ဒီခေအဲ့ဒီကတည်းကပန်ခဲ့တဲ့လူရှင်တွေများသက်ရှင်လျက်နဲ့ဂုတိကြံနေဦးမယ်ဆိုရင်တော့ဘလောက်ဝမ်းမြောက်ကျေနွကြမလဲလို့ပထမဆုံးရေဆက်လူရှင်တကားကြီးဥဝင်သိဘဝအစင်းစင်းမြင့်တယ်ဘဝကောင်းတဲ့ကိုရပါစေလို့ဒီကနေ့ဒီနေရာကနေကျင်ညာပြီးတော့ဆူတောင်းပါလေသူစလှူသွားတာလုံမဏီမှလည်းသူ့ရည်စက်တွေပဲအဲ့တော့ယင်းအားလုံးနော်ဒီကနေ့နိုင်ငံတော်အတွက်ရောသာသနာတော်အတွက်ပါလို့နေတာကအဲ့ဒီလူမျိုးရေးလုပ်ငန်းတွေစိတ်ပါလက်ပါအင်းတိုင်းအားတိုင်းစိတ်ကောင်းစေရနာကောင်းတဲ့ဝိုင်းလုပ်ဖို့ဘုရားကျောင်း962ခုနှစ်မှာစပ်ပြီးတော့ဒီခိပညာစတင်တာ ABCD ပေါ့62ခုနှစ်စဉ်းစားကြည့်အဲ့ဒီနေ့ကဗာနေ့ကြီးလဲပြတ်တရားနေ့ကြီးအလုံးသိတယ်နော်သင်မဲ့နေ့ဆဲထဲလိုက်ဖြစ်တာတန်ခတ်တဲ့သူဆိုတာသွားတက်လိုက်တာ62 okay တဲ့3 okay တဲ့4 okay တဲ့65ကျတော့တန်ခတ်တဲ့သူဖြတ်သိမ်းသွားတယ်
Ora degado pya dain doa. Tadana ro saya e ubri. Pali padam pya e ubri, damasi e ubri, tibidaka e ubri, buddha tadana apwe e ubri, legu. Unyi yo unuro phasabala kheka luk thake. Eri tadana yu saya e ubri madam yaku. Chasen na kuni ma bojo ji newe akko pya bia. Raja biara. Eri ne ma bojo ya le, di praida lagu samlo su. เชยซงเป็ดแล้วได้เฉยมาเอ้อน่ะนี่เป็ดได้นั่นน่ะตัวดูรบาเป็ดเดิมแม้นี่เสร็จแท้ไล่ถ้าบอกอ่ะไม่ได้ลูกกูจําเนี่ยก็ไอ้เหรอกูไปเยอะชะเต็งไล่คอมมิชชั่นเนาะอาบมาดีนะมะกะวาอารมณ์ลุกขึ้นมาวันนี้เราไอ้ลูกซะละเกเรมะกะยะละอย่าบอก งาเทคโนโลยีทําเมตางารอรู้ปีศรีป่วยริยะออกมาลงไม่ไสกุเอแล้วบ่อยสะได้เจมาปีศรีเนี่ยประมาณไงมานับได้ชิดดอกเตอร์อุยวรธรรมเอ็งล่ะมาลนนมุเลยดอกเตอร์ษากระกูออสเตรเลียมาตัดตัดทินชาชินิดีนี่นับไปปีศรีชิบ่อยรู้ได้เทคโนโลยีทําพี่แล้ว นอกเนี่ยก็สู้อะไรดีนะว่าแต่ก็ทําเนี่ยสรุปพี่รู้ไว้กูพี่รู้เลยจะได้ว่าแต่ก็นอกเมงก็สรุปอย่างนี้ก็ปริยัติตานะแต่ก็ไม่กูทําเนาะแต่ก็มีเลโก้ประมาณ 神的被开的的苦果，地转盘生下的，那瑞尼山可好？哎，哎了，那个人家开米比人家一个，干嘛呢？也忙当天，我也不。那个人家不是也不地办，那苦的他们好办的，罢了。你首先我提了，我也老干的一个，老婆，再米个一表，你的，老婆也老干的一个，没老家的路的一个，老婆。 Any kg, the whole country is a needy, no? Nanga Dawalo Niarema Babile, Luni Raji, Singapore and Neve Chiba, Mamma Alumashilu, Lalinjara, Lingeri, Charlie Lady, Miklingeri, Himamiaji. เช่นเบเรลูเรียนยาจีชีดลูกไม่เปียเรคลีดยาจีเช่นมาเบียจานเรคลีดคลีมาเรไว้กูเรดิโซเชว่าลงงานยิ่งเอเนอร์เรลงไหนมากูมีกูบาเบลเลยสาวชาวกุญยายาวเป็ดสงานเรวันบีรันลูกบีจามาเนาะเอร่าเดย์ยี่จีนี่เรเดทาบาดีแต่มีกัสเซียลีลีนั่งงานเอาส่งอาลูกพันธีมาเป็นนายลีลี ลุงเอริเดนดีกับเจมเบกว่าทั้งลิลิพี่มาโฮมาบาพี่ตัวละเมมพาวาร์เอกุลุยอมตัวละเมมพาวาร์มาชีโรมาโอ้งาดีข้างงายอะไรมันนี่พาวาร์กับตุนยาซาตัวละเอร่าโปรเจนต์เมงายผู้ชีโรมบอกว่าตัวเองพี่ตัวละกลิบกลับไปละเอร่าเนี่ยงานออกมาดีกันเลยลุงเวียร์ฮะมีโอ้ดังพี่ตัวบีมีโอ้ดังพี่ตัว ลุงมวยเต็มพอดีบาดายเต็มพอดีตาดนายเต็มพอดีลุงมวยกูยืนได้สองชาติเต็มพอดีเป็นยังไงยืนได้สุดฮาร์ดชุบเลยสุดเช่นเช่นยาวละอาทิตย์วันตาเดียวก็เป็นยังไงมีเราตั้งแต่ทำไมเราดีนะโอ้ยาวเลยยาวีเอ็นลุงมวยเต็มพอดีก็ยาวลาบีร์คนนี้เชื่อกูยังจ้าสู้กับกูจีดียาวละแต่เล่นวันตาบ้าง ดาเลเป็นวาดาบาร์ยาวนาดาโดดีตาบอกยาวกูบอกเวลาบุษย์เรื่องเด็กก็เอ๋แกก็บอกว่าเดี๋ยวเราจะเราเอาบาร์เรนดีบีเอ็นนี่มาคนเดียร์เลยสั่งเลยยาวเลยเนาะมาสลาสวาสุเรย์ยาวีเดียวอาชีพอะไรมาอยู่อะไรพี่เอ็มพ่าเราจะมาสลาอยู่อาชีพเดียว มัสลายะเนาะมิชชันนารีเน
Missionary ne ministry. Jana bane ba. Na ku atwe lai law ga. Missionary means a teaching religion paw bya tu ro tet de pyo. Missionary so da ba law da la. Ba da yi tin cha pu cha. No. Ministry so da ga ba le so social work. Bonyi Italy yauk daw ga khangenge myo de myo ma a ji ga lou ni de. Roman Catholic bonyi de ba ga. Most benevolent is may I know you want ministry? What's up? John Water. May I know you want ministry? Oh, you know, ministry is that when you turn up with the minister, so when you be the really. Lemoyen Longango, ministry, Sura, Boya, Edoka, Matip. Nenele Jambu, you know, she. My ministry, so be the Boya say, I'll jump up there. Ye be a jump up there. To a pair be the nose of the Nilis, I come on to you. And all, I be beyond my missionaries of Ballet, ministry of Ballet, is Anglo Bidia, the dictionary of Balea. Good at Jay. Ministry is a service for the nation. Lure and Lumdago, ministry called. And you know, ministry must serve it, Lumnida Lugo, ministry called ye. Any ministers that are serving. Pobla, serving of the country, bo, no? Then I know you have to serve and teach you, my dear, my boy. Guru, Guru, hello, Jede, Dada. Can Masala, you are the low way she did. Why you are there? Eh, Masala, you are your person. Mabione, Masala, you are Shiro. Masala, you are Yiga, Puyo, Paye. Chance you, Dalma. You are low machine who ate at the top. Diga, Maga, Gather G. Do you eat the G be the same yet? You are low, ate that machine. Messalayo. Mamma, be chilly, so I'm here to watch you only. Maybe the logic of him in there. What do you owe? Eat that machine, you are a she did it. India Bima, Kalagadane, Buragaya, Yetasiva, Nyasia. I am Madeda de Chain, Buragaya, Yetawen. Buragaya, now, when I be a Shiga, Nitra Chain, there is a Rabima, they are your dead, 20 Chain, we have you the Buddha, Banya, Paul, they say, Gubido. Shiga, Nitra de Chain, they challenge me only to the deed of video line, Kimura line, Chaita. Yedala Vega Chowdeva, Bali, India, Kalaji, Saja Tai, E. Bari, that. The God of your body. Yedala, I was a very lot of let of Yadi. The girl, Ludi, well, good he did, I mean. No? You know, only a Kayali, but a Kali at the Lina, the Kanko Lina. But that old corridor to number eight, old in the drug. And a dollar be the year said, Biandare. The real Biandare, any old can be the Kalamayi in Lajan. And I love me, but be you got young people, but Sansa got love, baby. You might not know you so, but you see, I like it. That's why young will be out. No? Hello, good. Kalabayi ga twa bi lo pyan twa de. Tu lo ywa le ri ko ye ne ba ba shao chi de ko de ga ya ni na. Chao ne ma so so ga yau ja ya mai ma yo hu a sei ga de ai ri yi o le. Pya ri ne te ri ne mi so ri ne put de che che ne put. Bo bi ro ma tu lo ye de le bi na ga no chi chan da de de le bian le bo ma. Mi da su
Chabadine, obey him, that tight saja, Eddie Ua, a leg of one. Minazo de Zulu, not that ye Ua era. Masala, you are a native, Eddie Dimelo, so in Bio. How to develop, no? Dillon, you are a computer today, Uncle Lujamale. Era. Bianchi, yes, and why you be omening there? Who you are a good Bianchi, oh. Not do you have a penny left, Bianchi, oh. Manga era, sit there, mount to you are not your seaweed. All right. Then they are a contrary. Masala, you are a dweller, the Lutatong. The last email came in a POPA out in Jani day. You are Kale Chong Tepo, Sadi Yang Shivu. Lumama Segu was here, Yong Shivu. Hobari Dam Shivu, Hobari. Luji is here with and they are Yong Shivu. Midday. Abami is here, William Shivu, Dari Colombe. Mane, the one doing it, County, Langwa Lematu. Luda Town Tede, see with me. Why low malo lemma tora lutonze beya? Blow ya. Janet Luria Melo Lurile. Low be in our Kanzame, Meloche Muzo de Luri Miare, Pemale. Tavadi, Gomabi Maholo. No. Era de Biolo, Mogongo, Lemabio. Era do Anjoleta, lutonze ne. เออต้องเสร็จเลยสอรี่ต้องเสร็จเนี่ยต้องอย่างสอรี่สอรี่ต้องเสร็จต้องเสร็จโอเคไว้เราเลยจ้าพยุบไปยังชาวเนี่ยเองเนี่ยกงเพชรดันสีชาวชาวสีโยกาปิลิเซชาวเซแม่อะก็เลยอีดาซาวนัมพาดดาดาริซาวชาวด้วยอินดาซาวเนาะก็เลยอีดามาอยู่อ่ะกินกันได้บาริดา ว่าอยู่อะไรมาปัญญาในบริษัทบัญชาเด้อโหลงแก่เด้อสนิทหลอกอ่ะบ่อยสุริบยานะก็บันดุลาปัญญายောက်เลยลุลายจောက်เด็กก็สาโหพัดฉินโหลญาลูเจติดตั้วผัดนครแลแก่มวนเด้อสุบาอ๋อปัญญาสุราดาเว้ อันนี้เรื่องว่าตัวเบาๆนะโอ้ปัญญาสุดเลยนะแล้วพี่ก็เลยไหวปานนั้นฮะเอ็งเอาก็กูได้ไหมขัดเจเจเนี่ยยังออกมาเดียร์นั่งวัวแล้วก็โอชัยกูรู้เด็กแก่มามีนี่ดีปุ่นนี่ไปเอ้อโอเล่โอ้มาเอ้อเลยใช่ไหมเอ้ออย่างนี้มามันยังชอบยังงานนี้ดูยังเรื่องนี้ดู เสียงในสาวสาดในยามในสาวมาก็ก้าวสาวลุลเลยจ้ามาสลายว่าเดี๋ยวเราพอมีดูเดี๋ยวผู้อารมณ์เบี้ยสมบูรณ์ทำไมแม่ทำไมแม่สมัยนี้ไม่ใช่เลยน้องเอริก้าวสาวยิ่งอุ้มมากกว่าวาดนาวูเดี๋ยวน้องเสียงนี้อ่ะเลี้ยวชิเอร่าเลี้ยวชิดีเลย ก่อนหน้าก่อนสองนั้นเราก็มีทำให้เอร่าเลี้ยวเพื่อทำให้ดิชเลี้ยงกูจีเอร่าต้องยังกับปั้มป่าเว้นบีดอกก็ลงเดี๋ยวต้องไม่มากะยี่กันยิ่งชอบติดลำบากเลยเดี๋ยวเราบรมมาจารีบารีเนี่ยยี่ชูเมนเอร่าเลี้ยงเนี่ยยี่กูเมนคันเนี่ยมาปั้มพี่เมนเดี๋ยวต้องไม่มากะปั้มอุ้ยยี่จีเจชอบ เดี๋ยวต้องไม่มากันย้อนลงจากลูจีดีซีเวโบสมิดาซีเวคัมมาสาวจีชอบเอ้ยไม่มาตัวอย่างนั้นเองก็เดี๋ยวก็ตุ่นดมาซีเวคัมมาสาวจีก็ตุ่นมาลงนั่นมันเป็นเดี๋ยวต้องไม่มากันตุ่นนันดาย้อนละใส่ละดูเรื่องยังไงก็ตุ่นนั่นไม่ได้เป็นแต่ตุ่นนันดา นันดาเยก้าบางวันจะใส่เดี๋ยวไม่มาเยก้าดูใส่ดาใส่ดาละดาอุ้ย
တရားမရအကြီးဆုံးတရားကဘာမှမလုပ်တခါပါမျက်နာတကောလုံးအလှပြင်ပြီးတော့လက်ပွေအကြီးကိုင်းပြီးတော့ရွာရိုးလျှောက်တယ်အဲ့မင်းပဲရတယ်ဟိုလိုပါမလုပ်မရအကြီးဆိုတော့သူကဘာမှမလုပ်အကြီးလက်ပွေအကြီးနဲ့ဒီဘာလုံးရှောင်းနေတာ အဲ့ဒါနဲ့အဲ့ဒီလူပေါင်း30ဩဂဒာယီဥမာကားတို့ဘဝနေကောင်းချုပ်လို့တယောက်စီတယောက်စီဘဝပြောင်းကြတဲ့အခါကျတော့နတ်ပြည်သွားကြတယ်။ဒါပရိသတ်ဆိုတဲ့နတ်ပြည်ကမရှိသေးဘူး။ဘာနတ်ပြည်ပဲရှိသလဲဆိုအသူရာနတ်ပြည်ပြောအားလုံး အာရေသူရရေဒီနှလုံးအဲ့ဒါကိုအသူရာခေါ်တာဘာနဲ့ဘာနဲ့အာရေသူရအဲ့ဆိုတဲ့ဥစ္စာကိုနက်ဂေတစ်ဘာသာမပြန်ရအောင်အလုံးအလုံးလို့အတိတ်တွေကဒိဗ္ဗေသူရာဆိုရင်ဒီလူတွေကုန်သိပါတယ်ဘူးဇေယမန္တမယသူရာခေါ်တာမဟုတ်လား အဲ့ဒီမူးဇီယာမန္တမယကိုအကုန်တောက်ပြီးရှူပြီးတော့စမ်းပြီးတော့အချိန်ရှိသေးမူးနေတဲ့နတ်တွေကိုခေါ်တာကအသူရာရှိသည်မြန်မူးဇီယာတွေအကုန်လုံးဟိုမှာစုံနေเนาะစင်ကာပူမှာဒီလောက်စုံမှာမဟုတ်ဘူးအဲ့ဒီမှာမှားပဲဘောလုံးရှိတယ်အဲ့ဒါသူရာနတ်တွေကမာငါတို့ကပွဲ၃ကြိမ်နဲ့၃ရောက်ရောက်သွားတာ အန်ကြီးလေဟာဒီကောင်းလေးကအသိရောက်လာတဲ့ကောင်းလေးပဲအယောင်ကလည်းတောက်လိုက်တာရုပ်ရှင်ကလည်းလှလိုက်တာဒီကောင်းလေးသုံးကြိမ်သုံးရောက်ဘယ်ကလာပါလိမ့်မယ်အသူရာနာမင်းကြီးကမေးတယ်ပြောစရာတော့ခင်�ျားတို့ဗက်တိုင်းပြီကလာကြတာလေကျို့တို့တဲ့လေခင်ဗျားတို့ကအယောင်နဲ့တောက်တဲ့လှလဲလှတယ်အချမ်းရံလဲပေါ်တယ်အဝတ်စားတွေကလည်းကောင်းတယ်ဗက်တိုင်းပြီကလာကြတာလေ We are coming from the Union of Myanmar. လူမွေးလို့တဲ့ကောင်းနေအကုန်လုံးအဲ့ဒီသွားဟုတ်လားဘုလားတော့မသိဘူးဟုတ်ပါစေလို့အောက်မရပါဟာခင်ဗျားတို့အသိရောက်တဲ့လူတွေပြရင်အားလေးတည်းရောက်ပြီပါညဒင်းနာပါတီနဲ့ကျွန်တော်တို့အဲ့ခါဘာနတ်တွေကဘာနတ်တွေ မာဂရုံနဲ့တကွာ၃ချိန်၃ရောက်၃ချိန်တော့အဲ့ဒီ၃ချိန်နဲ့၃ဆိုတဲ့အဓိပ္ပာယ်ကိုတိတိန်သလို့ခေါ်တယ်ပါဠိကပါဠိကတိတိန်သ၃ချိန်၃ချိန်၃နော်ခဏတခါတခါမှတ်သွားတယ်၃တိတိန်သဆိုတဲ့စကားလုံးကိုပါဠိဂရမတီကနည်းအရအပြောင်းလေးလေးလို့လုပ်တဲ့အခါမှာတာဝတိန်သလို့ဖြစ်တယ် ခင်ဗျားတို့သုံးချိန်သုံးရောက်အုပ်စုပြမင်းနေ့အခါမွဲလာခဲ့ကြပါဆရာမာကကသူ့လူသုံးချိန်သုံးရောက်ကိုတန်းစီပြီးတော့အခန်းထဲမှာပြိပင်ပေးတယ်ဒီကောင်းနေတသက်လုံးမူးနေတဲ့ကောင်းနေအဲ့ခါမွဲကိုတော့ငါလက်ခံလိုက်တယ်သွားမယ်မေးပြေဆွေပြေပေါ့ဒါပေမဲ့အကုန်လုံးခါကြမှာတန်တဲ့ထိုးပြီးတော့လာခဲ့ရတယ်ခရယာစီဝိတဲ့ You must be mindful. You must be mindful. You must control your mind. Not to drink any intoxicating drink and drug. This is the law. You must be mindful. In other Rita, Mamu Yale, Naraga, Dura Rega, Dura Natami Rega, Tikla, Coach K, Essenci, though Adar, Ni Lady, Nizi Dulu, Levenche Lady, Bea Nidaji, Yedau Chalaji, Yisin Dora, Mia. ရေကြီးတောက်ရေမြင်ရသလောက်ပင်လေတိုက်သေးဘေးကြီးကသာလို့ရင်
ကိုအကြီးဆိုတာအဲ့ဒီတိုင်ချောတာဒါတော့သတိထားအယက်မိမသတိထားကြအပမရိနာသံပါရိထားဘုကောင်တွေကလည်းယက်စာနော်အဲ့ခါမွဲသွားကြကလထိုင်နှစ်ခုရဲ့အကြာအကြာမှာမိကလေးနှစ်ယောက်နှစ်ယောက်ရက်ဖို့တယောက်ကဒီဘက်ကအကောင်ကိုပြုစုမယ်ဆိုရင်တယောက်ကဟိုဘက်ကအကောင်ကိုပြုစုအဲ့ဒါတစ်ဖက်တယောက်စီနတ်သမီးအချွဲတွေနဲ့ညံ့ညံ့ပြီးတော့တန်းစီပြီးတော့သုံးချက်သုံးယောက်ထိုင်ခိုင်းတယ်ဟိုတစ်ဖက်ကသူရနတ်မင်းကြီးတွေကမြန်တချင်းဆိုင်ဒီဝိုင်လေးခန်းငိမ့်ငိမ့်ဒီပြီးတော့စကားပြောကြစားစရာပေးစားကြတောက်စရာတွေလည်းထည့်လဲထည့်လိုက်ဘာကားတော့ဘွဲကတယောက်မှမတော့တောက်စီအောင်ဆောင်ပြီးတော့အောက်မှာသုံးပြက်ဒါတော့ဒီဘက်ကနတ်သမီးလေးကအရက်ခွက်ကလေးတဲ့အရက်ထဲလိုက်လို့ရှိရင်ပါလေးတဲ့ပါပုတ်တလို့လို့ပေါ့လေဒီလိုရီတော့ဟုတ်အဲ့တော့ဘုရားကောင်တွေကပြလုံးပြုတ်ပြူတယ်ကျက်သိတွေကံနဲ့ပြန်နေထားသွားတယ်မာကရေးမိတယ်ကားကောင်တွေတော့ကျက်သိထားကုန်ပြီအပမရိနသမာရိထားအဲ့တော့မှ stable ဖြစ်သွားတယ်နော်သတိထားအဲ့ခံဘွားတွေဘာတွေသွားရင်လေဘယ်ကတယောက်ညာကတယောက်ခင်မောင်ရင်ကြီးပြောတယ်မဟုတ်လားနတ်သမီးလေးတွေတပည့်လေး900ဒီလိုဖြစ်တယ်အဲ့ဒါဆိုင်းကငိမ့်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 လေးတင်းနေတော့အရက်ကခပ်ပြောပြောလေးသောက်ပြီးတော့သခင်လေးတွေဘာလေးတွေဆိုကြနောက်ကျတော့ဆိုင်းကျဲကတော်တော်လေးကြမ်းလဲလာရောအသူရနတ်မင်းကြီးတွေကသူတို့တဲတဲ့အရက်ကိုသူတို့ကိုယ်တိုင်အမှုအယူအလွန်အကျွံသူတို့ကိုယ်တိုင်တောက်အရက်တွေအရန်တောက်ပြီးတော့အသူရနတ်မင်းတွေအကုန်လုံးမိုးပြီးတော့လဲကုန်နတ်သမီးတွေလည်းတွဲကပ်ပြီးတော့အကုန်လုံးဘယုံသုံးကားနဲ့တွုံးလုံးပဲလက်တွေဖြစ်ကုန်အဲ့ဒီအချိန်ကျတော့မာကစတတ်တူဝတ် This is the time to start to work တို့အလောက်စမယ်အချိန်ပဲဟိဟိုကောင်တွေကိုသူ့လူတွေသတိပေးလိုက်တော့တန်လျက်တွေကိုဆွဲထုတ်ပြီးတော့အသူရနတ်မင်းကြီးတွေအကောလုံးမူပြီးလဲနေတဲ့နတ်မင်းကြီးတွေကိုရှင်နေကြောင်းကြိုင်ဆွဲပြီးမြစ်ပေါ်တော်မောကအကုန်ပြစ်ချတယ်အကောလုံးပင်လဲကံယူရန်ကလက်ပံတော်တွေရောက်သွားကြတယ်ပြီးတော့မှလုံချုံရေးတပ်ကိုအုပ်ချုပ်တဲ့တပ်မှုမာကားကဆွဲပြီးတန်လျက်နဲ့ချိန်ပြီးမင်းငါကိုသစ္စာခံရင်ခံသစ္စာခံရင်မင်းနတ်စေသူကြီးဆက်ပြစ်မယ်သစ္စာမခံရင်မေကုသေးပြီသစ္စာခံမမယ်ခင်ဗျာအဲ့ဒါဆိုမေတ္တာကိုခေါ်ခဲ့ဘာပြစ်တာမူနေတော့အာနာသိမ့်သွားဧကတိသူရမေရိယမေသာပမာရဒါနာဝရမဏိသိက္ခာပရံသမာရိယမေရွံ့ရုံနဲ့မပြီးဘူးအရေးကြီးတာကတော့အပမာဒဘာလဲထိုင်နိုင်မှအဆင်ပြေလိမ့်မယ်နော်အဲ့တော့သူရနတ်မင်းကြီးတွေမြို့မတော်တွေကပြေးချခံရတယ်အသူရစစ်တာကလုံးကဘာဖြစ်သွားလဲတရားရဲ့စစ်တပ်ဖြစ်သွားတယ်မာကရဲ့စစ်တပ်ဖြစ်သွားတယ်အဲ့တော့မှသူရနတ်ပြီဆိုတဲ့ဆိုင်းပုဂ္ဂိုလ်ဖြုတ်ချအသူရနတ်မင်းကြီးတွေဗိမာန်ကြီးကိုဖြဲ့မာကကသူ့ရဲ့စိစေခံမို့ရာဝေဇယန္တာဆိုတဲ့ပြတ်သားကိုအဲ့ဒီမှာဆောက်တာဘုန်းကြီးတို့ဂေါရဝဘုရားမပွင့်ခင်နှစ်ဘယ်နှစ်ထောင်လောက်ကလည်းမပြောနိုင်ဘူးနော်ဘုန်းကြီးတို့ကမှတ်တယ်2000 3000လောက်ကပဲဖြစ်မယ်သိမကြောက်အသူရနတ်ပြည်ဖြစ်သိအသူရဗိမာန်ဒီဖြစ်ဝေဇယန္တာပြတ်သားဆောက်နတ်စစ်သူကြီး38ယောက်နဲ့နတ်စစ်တပ်ကြီးဖွဲ့ပြီးတော့လုံခြုံရေးချပေကြီး70တောကိုဖတ်လိုက်ရင်တွေ့လိမ့်မယ်ဘုရားဒီမေနာဒတရထောဟုတ်လားမြေမောတောင်အရှိဘေကနေဒတရထနာမည်မင်းလုံခြုံရေးတာဝန်ယူမင်းကဂန္ဓဗတ်တပ်ကြီးကိုမင်းအုပ်ချုပ်ရမြေမောတောင်ရဲ့တောင်ဘက်ကဝိရောလကနာမေတာဝန်ယူလုံခြုံရေးကိုကုံပန်းဒီကိုမင်းအုပ်ချုပ်ရအနောက်ဘက်ကနေပြီးတော့ဝိရုဘက်ကတာဝန်ယူနာခတနဂတ်ကိုအုပ်ချုပ်မြောက်ဘက်ကကုဝေရနာမေကတာဝန်ယူဝါတက်လေ
ဘလူးတကိုအုပ်ချုပ်ရမယ်။တိုင်းကြီးလေးတိုင်းပွဲပြီးတော့ရှေးဘက်တိုင်းနောက်ဘက်တိုင်းတောင်ဘက်တိုင်းပေါ့ဗျာ။စနစ်တည်နော်။ဒေသနာတော်မှာနေယူစရာတွေပြောပါတော့။ယူလဲယူပြီးကုန်ရပြီနဲ့တူပါတဲ့အဲ့လိုစစ်တပ်ကြီးလေးခုပွဲပြီးတော့မှာအဲ့ဒီနတ်မင်းကြီးတွေတပ်မင်းကြီးတွေကိုပေါ်ကနေအုပ်ချုပ်တာကနတ်စစ်သူကြီး38ယောက်အဲ့ဒီအပေါ်မှာမန္တလေးတဲ့ဝိသေကြုံတို့နဲ့မန္တလေးတဲ့ဝိသေကြုံတို့ကအနာကဟို PS ဆိုလေးအဲ့ဒီပေါ်မှာကမာကလူဘဝတော့ကမရသူကဘယ်နှယောက်ယူထားသူဓမ္မရဲ့သူနန္ဒာရဲ့သူစိတ်တာရဲ့အဲ့ဒီ၄ယောက်ကသူနဲ့အတူပါသွားတယ်သူဓမ္မကလည်းသူဓမ္မနဲ့သဖြင့်သူဓမ္မဟောကြီးကြီးပဲသူစိတ်တာကလည်းစိတ်တလတာဥယျာဉ်ကြီးကြီးရသူနန္ဒာကလည်းနန္ဒဝေယေကကြီးကြီးပဲတော့သူဇာတာကြီးပါမလာဘူးအဲ့ဒီမှာရှာမရတခါသေးဆိုပန်းနေတွေရိုက်ပြီးရွာရိုးလက်ပွဲအကြီးနဲ့ချောက်တဲ့မိမကြီးမပါလာဘူး။ဒါမျိုးလို့ social work တွေကိုတရွာလုံးလို့တော့ကသူပါရလား။ပြန်မနေကြနဲ့နော်။တော့ကြပါမတော်ပဲနေမယ်။အဲ့ဒါလေးပါ။အဲ့တော့ညီညွတ်တယ်ဆိုတာဘာလဲမေးရင်သတ္တရဲ့သီလရဲ့စာကရဲ့ပညာဒီလေးကိုညှိထားမိမ၄ယောက်ရှိတဲ့တည်းမှာ၃ယောက်ပဲညှိလို့ရတယ်တယောက်ကညှိမရအဲ့ဒီညှိမရတဲ့တော့သူဥစားတာကဘာသွားဖြစ်လဲဆိုတော့သီပိသားတွေကြော်ချမယ်ဘိုင်းဖြစ်ဘိုင်းဘဝကနေတခါပြောင်းတော့ပဲရောက်လဲဆိုတော့အသူရာနတ်သမီးသွားဖြစ်ကောင်းလေးတွေကတော့ဆိုတာပဲအချင်းစစ်အချင်းမများဟာပဲဘာဘာဘာပေါ့လေအခုအောက်တွေကတင်ပြတဲ့ဝင်းကမာတောင်ဆောင်သွားရတယ်လို့ပဲပါကြသူတို့ဆိုတာအေးသမီးသားစကားထားတဲ့သမီးသားထားတဲ့အချိန်ဟာယောက်ျားတွေအလိမ်ဆုံးအချိန်ပဲ။ဒါတော့ဘိုးကြီးတို့ဆရာပြောသွားတယ်။မင်းငါချစ်တာမယုံဘူးလားကွာ။ယုံမောင်။ရွှေရကောင်စီတို့ကြီးကိုစီဆုပြီးငါမြုပ်ပြမယ်။လေတာ။အဲ့ဒါတည်းကျောင်းပါပြောသမီးလိမ်မိကုန်ရ။ဒါတွေပြောပြောပြီးတော့လိန်ကြတာသချင်းတွေကြည့်လိန်တဲ့သချင်းတွေအများကြီးသမုဒ္ဒရာကိုဘာလုပ်ပြလဲဥမယ်တို့ဘာတို့မြေဖို့တောင်ကြီးကိုဘာလုပ်လဲဥမယ်တို့နော်အာဃာကိုနွားဖို့ပြုပါလို့မေယူတဲ့အစုတ်တန်ကြီးဒါတွေကလိန်နာတွေပဲအကဲရှိပါစေဒါစကားဆက်ပြီးပါပါတော့တတ်တယ်မာဃအပွဲနော်တော်ရင်နာနတ်ပြည်ကြီးကိုတီးထောင်တာအသူရနတ်ပြည်ဆိုင်ဘုတ်ကိုဖြုတ်ပြီးတော့ဗာနတ်ပြည်လောက်တာဗာနတ်တိဆောက်သွားတယ်လဲဆိုတလုံးနဲ့ပဲအပမဒတာကိုမြတ်စွာဘုရားကသံဃာတော်တွေကိုမိန်တယ်အပမဒေနမဂဝါဒေဝနံသစ္ထတံကတောအပမဒံပသံသဏိပမဒောဂရဟိသောတရဘေကဝေယံတော်မြတ်အိုချစ်သားတော်မဂဝါမာဂခေါ်ရတိတကြဟအပမရိဏအပမဒတရားလက်ကင်ထားပြီးတော့ເດວານະສະດຸມາຣິນະພີນະດາວະນິນະນະພີນະພີນະກຸໂລຍະທິດຖະຕັນນະເມພິໂຕກະດໍສາຍောက်ດໍມູກະພີດະການະພີນະພີພິຍောက်ດາປະມາດະເນຍောက်ດາเออตะเบ็ดนบะติมานบะ5ไตขะปุคคุยุจิตาตุราเมรยะเมสะเอเนาะตะวินาวซุงสะลุงเลกะตะรีปิไลปัตตะฐานะดาลิปาระปะมาฐานะซุสฮีทเลสเนสโลเดเมတတိလွတ်ချင်းရဲ့အကြောင်းရင်းပဲတဲ့ပမာဒဌာနဆိုတာတတိလွတ်ချင်းရဲ့အကြောင်းဘာပါလဲမူရချင်းသည်တတိလွတ်ချင်းဤအကြောင်းတတိလွတ်ရင်ဘဝထင်းလွတ်တယ်မဟုတ်လားအဲ့ဒါကြောင့်လို့တတိလွတ်ချင်းမူချင်းသည်တတိလွတ်ချင်းရဲ့အကြောင်းဆက်ရင်ဘဝအထင်းလွတ်ချင်းရဲ့အကြောင်း
နာနကသတိလို့ရှင်ဒီဘဝရှင်ရဲ့အကြောင်းအဲ့ဒါကြောင့်အသူရာတွေပျက်စီးသွားတာဘာဖြစ်လို့မူးလို့ဒါတွေပဲကိုယ်ကလက်ပံပြောက်သွားတယ်နော်အဲ့ဒါတို့လူငယ်တွေငယ်ငယ်တော့ရဲ့အနာကကောင်းဆောင်ဖြစ်လာမဲ့လူငယ်တွေမမူးကြပါနဲ့ ပါပြလို့လဲလက်ရောက်ကုန်မှာဆိုလို့ပါစင်ကာပူရောက်တာတော့လက်ပန်တော်မြတ်ရောက်သွားရင်ဒုက္ခပဲတို့ပြုတ်မိတယ်เนาะအရင်ပြည့်တယ်ကိုရင်းနေလည်းပဲပြတ်ကွယ်ဖြစ်သွားတယ်ရင်းလူပြတ်ပြောင်းလို့လူပြဲပဲဗျာဒါကအကောင်းပြောတာမှမဟုတ်ဒါပေမဲ့မှတ်ရအောင် ဟေးမန္တလေးမြို့ကြီးကိုလုံခြုံရေးပဲလို့လောက်ငါအကောင်စီမံပြီးပြီတရားစီမံထားမန္တလေးမြို့ရဲ့ဘိုးဘိုးရဲ့အလဲကောင်းငါကားတွေတေးဦးပြီးအကုန်ထဲဗမာတွေမြို့လေးမျက်နှာဆော်ပြားနေအကုန်ငါဝိုက်လိုက်ပြီဗမာဘူတယ်ဒီကောင်တွေမင်းမမပြေးနိုင်ဘူးဗမာဝိုက်ဘယ်ဝိုက်မြို့စုံကနေဝိုက် ရန်ကုန်ကိုလည်းလေကဲဒါတော့လောက်ပဲပြောတော့ကောင်းတယ်နော်မမူးကြနဲ့နော်မမူးကြနဲ့ဒါပြောလဲကောင်တရုတ်ကပါလို့တော့မူးစီဟာအကုန်ရောက်တာသူတို့ပဲဒီနေ့နိုင်ငံတော်ရဲ့ကလေးတွေနော်မြေကြီးနားတက်ကတော့သူရောက်တာပဲကျောင်းကောင်းကောင်းတဲတဲ့ကျောင်းသားဟာတဝက်မှရှိရလားလို့စိတ်ပူစရာတက်ကတော့ခမ်းမြမြအညာပိုင်းအညာပိုင်းနော်လာရှိုးလို့ပါလို့လဲဒီတိုင်းပဲ ကလေးတွေတဝက်လောက်မှကြောင်းကောင်းကတက်ကြသေးရလားခြံစည်းရိုးတွေမှာဘူးလို့ချုပ်လေးထဲမှာဝေးလို့တွေးလို့ဒီလိုတွေဖြစ်နေကြတာအပြိုင်ဖြစ်ကုန်တယ်။ဒါတနည်းအားဖြင့်နိုင်ငံတော်ကိုဒါဆိုတနတ်နဲ့ပြစ်တာမဟုတ်ဘူးပဲတနတ်ပြစ်တာတဲ့ဆိုတဲ့စိတ်ခင်နီတမျိုးနဲ့ဒါပြုတ်ပြတ်နေပုံရမိုင်းဘူးနဲ့အရေးကြီးတယ်အပမာဒိနာတမ္ပါဒိတာကတိတ်ကျပြတ်တယ်ဒါတွေကိုလည်းနားလည်ဖို့လိုမယ်န
တယ်ဒါပရိသတ်မှာလူပေါင်း383ယောက်ကတိတ်တိန်သာကနေဘဝတိန်သာလို့စလုံးပြောင်းပြီးဒီနဲ့ပြည်ကြီးကိုဗာနာမဲ့ပေးလိုက်ဒါပရိသတ်နဲ့ပြည်ဘူလာတော့ကအမှုသမားရဲ့တိလေအသူရန်ဒီမလားအလ်ဂျေရာအဲ့တော့သူကဗာလန့်ပြောမလဲဆိုတော့ဒါဝိဒါမှာမာကကတရားပြည့်ပြီးတထောင်ကြာတဲ့အခါကျတယ်လို့ဂေါရမဘုရားလက်ထက်ရောက်နေတထောင်ကြာဂေါရမဘုရားလက်ထက်ရောက်လာတော့တခုသောနေ့သူချွေးတွေတွက်များဘယ်တော့မှချွေးမတက်ဘူးကျင်းကြီးမသွားဘူးကျင်းငယ်မသွားဘူးတပ်ပြီမှာအိမ်သာမရှိဘူးတွဲလည်းမရှိဘူးမှတ်တာတွဲလည်းရှိရင်ကောင်းခဲ့တယ်ဘုံဘုံကြလာပါဘောညနေစပယ်ဒီပါဒီဘယ်လိုလုပ်မလဲနော်နတ်ပြရတာကောင်းဆိုတာဒီလိုဟာလေးတွေရှိတယ်နော်ချွေးတွေထွက်တယ်အဝတ်တွေကညှို့နှံ့သွားတယ်နော်ပန်းတွေညှို့သွားတယ်အယောင်တွေမိန်သွားတယ်မိဖုရားကြီးဘယ်နှစ်ယောက်လဲသူစာနဲ့ပြန်ပေါင်းထားလိုက်ကြဘယ်ပေါင်းတိဘယ်လိုလဲဆိုတော့မပြောတော့ပေါင်းထားလိုက်ကြသူစာနဲ့လည်းပြန်ပေါင်းမိတယ်မိဖုရားကြီး၄ယောက်မေးဒီရှ်လေးခုရှိတယ်စိုက်ဒီရှ်ကဘယ်တော့လဲမှတ်ငကတိငါးသန်းဒါကြောင့်တခါကြီးတို့ကကြိတ်ကြိတ်ကြိတ်နဲ့တရားစုတောင်းကြတယ်တရားပဲပြရလို့ဤအဲ့ဒါလောက်ကြီးတယ်ကာမဂုဏ်တွေထဲမှာမပျော်ဘူးတဲ့ဒီပုဒ်တရားမကမပြောနမိတ်ခုတော့မှတ်တာချွေးထွက်တယ်ညင်းငွေတယ်ဘုနဲ့ကပန်းညိုးတယ်အယောင်ညိုးတယ်အဝတ်တွေညှို့သွားတယ်အဲ့ဒီအခါမှာနတ်တို့မှာဒါဘာခေါ်တဲ့ဆိုသေနမိတ်ငါးပါးပြောပါလေဟိုရဒီနမိတ်ကရှေးစားပေါ်လာလူသားအရသေနမိတ်ခါသေလုံးကိုပြင်းတယ်
Nablo. Era madaya nga tho de gani bi. Nga ba lo ya ye kaung mle se. Ta cha pyan phit aw nga ba lo mle. Di niya ba kha lo ba sin sa mi. Po ye lo sin sa de. Ta ya pyan phit chin ni de, nei ma ni ba de yee ma chi hu. Di lo byo yin na saung ne lo tin ne me tho paw paw ma ya hu. တရားစီတဲ့ခန္ဓာနှစ်တထောင်ရှိသွားပြီနောက်ထပ်နောက်တပတ်တထောင်လည်းခံစားကျင်သေးတယ်လေနည်းနည်းရိပ်ပြီးသွားပြီနောက်တပတ်လို့သုံးလိုက်ပါသူတို့ရိပ်ပြီးသွားတာနော်အဲ့တော့နောက်ထပ်တပတ်ဒီနေရာတရားပြန်ဖြစ်ဖို့ငါမလုပ်ရမလဲညာနေညာနဲ့ဒီသူထုတ်တာဘယ်လုံးမှညာနေညာနဲ့ထုတ်လို့မရတော့ဘုရားစီသွားသာသူကြောင့်မျိုးအရှိပဲအိန္ဒသာလလိုင်ကူမှာဖရာအရှိတယ်အဲ့တော့သူသိမဲ့အရှိသူဟာသူဗေဒင်တွေ့တယ်နဲ့တူးတဲ့အကောင်မကျော်ခင်သိအဲ့ဒါဆိုသူစီတကောင်မကျော်ခင်သွားမှဆိုခက်ဆိုးဆိုးဤဝင်သေးမှုပဲရောက်နတ်ရဟာနေဝင်မိုးချုပ်သကောင်ယံမတရားနာလာလေးရှိတယ်မဟုတ်လားမင်္ဂလာသုတ်ဖတ်လေအဘိကန္တာတိယဟုတ်လားဒီသကောင်ကြောမှနတ်များလာလေးရှိတယ်ဘုရားတရားကနေဝင်သေးမှုစီရောက်အဲ့ဒါခက်ဘဝတရားကဘုရားနေတဲ့လိုင်ကူတဲ့တန်းကလေးမဝရဲဘူးကြောင်တော့ငါးတော့နဲ့စောင်းတီးတဲ့နတ်ရှိတယ်ဘုသူလဲပြင်စသီခပြင်သိခလို့ဖတ်မယ်စာပြင်စသီခလို့ဖတ်တာကောင်းနော်သိခရသိခိရဆိုတာကရောင်တုံးလို့ဒီပေရ။ဟုတ်ပါကြပြီဒီမှာရောင်တုံးရှိတယ်မလား။အဲ့ဒါကိုစိတ်ခေါ်။အဲ့ဒါစိခိကိုမဖတ်တတ်တော့စိတ်လို့ဖတ်တာဟုတ်ဗျာ။နော်။အဲ့ရောင်တုံးနဲ့စောင်းသေးတဲ့နာ။ဟင်းကောင်မင်းဟာဘုရားစီခဏခဏရောက်တယ်ကွာ။ဘုရားနဲ့မင်းနဲ့ရင်းနှီးတယ်။မင်းအိမ်သွား။ငါလည်းဆိုတာသတင်းပို့လိုက်။ဒီသတိကကလဲကူတဲ့ဝေသောလည်းကိုပေါက်ကြတော့တရားပြန်ကြည့်။တရားရဲ့နောင်နာမဝေးဘူး။မိမိရည်တည်ပါလေ။သူရည်စားဒုရိယဝိသသာပါလာ။သူရည်စားလည်းတွေ့လည်းတွေ့လည်းငါတော့အခွင့်အရေးကောင်းမယ်။ဘုရားမရောတော့မဟုတ်တော့တချို့တွေတော့ဗျာ။တခြင်းကဆေးဘုတ်တောင်ပြီးတာ။ဘုရားကြောင့်တရားကြောင့်သံဃာကြောင့်အဲ့ဒါကိုနောက်ထာတီးတယ်ဟောရတယ်သူတို့ရဲ့ဝိသသာရဲ့အလှဘွဲ့ကိုရှေးဆုံးကတီးတာကာဇဘေငါစပြီးတော့ဘယ်လိုလှတယ်ဘယ်လိုလှတယ်ပြီးသွားရတာဟိုချီကအထည်ညဇာဘုရားကလည်းပြုတ်ပြီးတော့နားတောင်တော်မူချတယ်မတားမြစ်ဘူးပြီးတော့မှဘုရားတရားသံဃာကြောင့်တီးလိုက်ဘုရားကပူလာဒီကောင်တစ်ချက်တော့ဒုက္ခပဲဒီကောင်ကြောသာတည်နေတော့ကသိလိမ့်မယ်ငါစီစီပြန်မရရင်ဒုက္ခငါကလည်းပြန်မရရင်ဒုက္ခတရားစိတ်ပူတော့ကောင်းတဲ့ဂီတရရှိတာနတ်ဘုန်းကြီးကိုလေးရှိတဲ့တိုင်ပဲဖြတ်ပါတော့ပဲမကြခင်ပြီးတော့မှာပါအခု7နှစ်ကျော်အဲ့လိုဖြစ်တယ်ဟေ့ကောင်သိချင်းမနေနဲ့ကွာငါဒီမှာချွေးတွေထွက်နေလာအော်တော့မှာတချင်းလေးရပြဆော်ဗျာကမေးတယ်ဟဲ့ပြဆက်ဒီကဒီတချင်းနေမင်းဘယ်တော့ငါရေးဩဘရုနမင်းကြီးကသမီးလေးကိုသရုသာလောင်ရှာတဲ့အချိန်တုန်းကဒိမမင်းကြီးရဲ့အိမ်မှာတပည့်တော်ရေးတာဗျာဘုရားနာမည်ကြီးရဲ့သမီးသူရည်သားကဒီတုန်းကလည်းဖွဲ့ထားတာဥမာအစင်ပြေလို့တီးမိတာဗျာရည်သားကတော့နားထောင်တရားလှမ်းငောက်တော့မှမလေးပေးလို့ပါဗျာတရားလည်းလာတယ်အဲ့ဒါတရားတရားနာကျင်လို့ပါတယ်ဝဲဝဲဆိုလည်းငူတဲ့အဲ့မှာအများစားဗျာရှိတယ်တန်းနာတရားမေတ္တာမေကောစေကုနံပါတ်98အကုမြတ်စွာဘုရားသံဃာချက်ရမှာလေ
တဏ္ဍအဲ့ဒီတဏ္ဍကိုဘယ်လိုလုပ်မလဲတဏ္ဍရှုဒီပြီတို့တို့ပဲအဲ့တော့တဏ္ဍနဲ့တဏ္ဍဒီအမျိုးကိုဥစွာဗျာခေါ်လိုက်တဲ့အချိန်ကျတော့ဖြစ်တယ်ဘာမှဖြစ်လဲပြီးရချက်ချင်းသေးတာဘုရားရှင်ဉာဏ်စွာဗျာကဆက်ဟောတဲ့သူကသေပြီးတဲ့ကြာအသိပြန်ဖြစ်တာဘုရားသိသူကိုယ်တိုင်သိဉာဏ်ပရိသတ်ရှစ်ပေါင်းပါလားတရားမသိဉာဏ်စွာဗျာဟောတော်မူတာကယန္တာဖြစ်သည်ဟောတယ်ဉာဏ်မဖြစ်သေးလားသူကလည်းဖြစ်ကိုမဖြစ်ရှင်မူတဲ့ကြာသောတာပန်ဆိုတာကကာမဂုဏ်ခံရမလားဥဒ္ဒကသောတာပန်လေသာသမီတွေပွေးချရတဲ့ဘယ်နှစ်ယောက်20နော်စိစေခံသေးတယ်အဲ့ဒါကြောင့်သူကလည်းသောတာပန်လားဆိုတော်ပြီတဲ့ကဇန်ဒီကျော်ဒီဒီဇန်ဒီထောင်းလားအယူတော်တွေကငကတိ5သန်းနဲ့ငါနှစ်ပြီပြန်မယ်တရားဆက်ဟောအဲ့တော့ဆိုချင်တာကဘာလဲလို့ဆိုတော့သေဂာနီဖယားသတိရဲ့ကိစ္စလေးပါလို့ရတာပဲလေးပါလေအဗမဒေနသံပါရိဌာဒါပဲအဲ့တော့တိအဗမရတရားဒီနိစဉ်လောကလူဘဝမှာကိုတော့စေသုံးပါးကိုထိန်းတာအဗမရတရားနှိအစလို့ကြည့်ကာယကံဝစီကံမနောကံဒီရဲ့ဒီကံbodily activity ပေါ့ action တွေအလား mental activity ပေါ့ verbal activity ကိုနည်းသုံးပါးလှုပ်ရှားမှုအလားကိုထိန်းတာဒီအပမာဒတရားနောက်တစ်ပြေပြောသေးမယ်ဆိုတော့ဒီကာယဝေဒနာစိတ်တဓမ္မလေးခုကိုစိုက်ရှုတာဗါတယ်လေဒီတတိဆိုတဲ့အပမာဒတရားနောက်ဆုံးကြတော့အပေါ်ရန်လောက်ပြောမယ်ဆိုတော့ရှိနေစဉ်အချိန်ရှိသည်ဖြင့်အချိန်ရှိသည်ဖြင့်ဘုရားတရားသံဃာကိုမမေ့တာဟာအပမဒတရားဘုရားဆွမ်းတော်တည်ခြင်းပိုင်းဇံစီပြီးကကြတဲ့ကုသိုလ်အငယ်စားလေးတွေကိုပဲမေ့နိုင်ကြတာဟာဘာတရားလဲအပမဒတရားဒါကြောင့်တရားသည်အပမဒကိုလက်ခံထားသောကြောင့်တရားစည်းစိမ်နှစ်ချိန်ရတယ်တကြိမ်ကမာကဘဝကနေရခဲ့တာအသူရာရဲ့အဲ့ခါအယက်မသားအောင်ထိမ့်တဲ့အတွက်ကြောင့်ပါပဲအပမာဒနဲ့အယက်ကိုထိမ့်နိုင်ခဲ့တဲ့အတွက်ကြောင့်မို့လို့တရားစည်းစိမ်ရခဲ့တယ်။ဒီကနေ့လည်းဘုရားကိုမမိတဲ့တော့ပမာဒတရားနဲ့ပဲပါရဲ့။တရားစိမ်ကိုနှစ်ပြည့်ရခဲ့အဲ့ဒါကြောင့်ဒုတိယအကျိန်တွဲပါလားအဘမတိနံပါရိတာဒုတိယကျေတ္တ25ပြောတာဟုတ်25ပြောတာမဟုတ်ဘူးနော်ဒုတိယဘဝကုလူသူကောင်းတရားပြည့်ချည်ရဲ့အတွက်အလုံးအဘမတိနံသံပါရိတာဒါပါပဲကြည့်ပြီနေ့စဉ်ဘဝသိရင်3ရက်3ရောဘုဇင် is neither religion nor any kind of any ism, but Buddhism is humanism. Why? No, I love it. Abhamadi magava devanandithadangato Abhamadam patantandi madogarahi jodha မနေ့ကအပမာဒကိုဝိပဿနာဉာဏ်ခိုက်တဲ့အသည့်ဆိုင်တဲ့အသည့်ဘုရားတို့ကကြံဉာဏ်ပြောပါလေခကြဲကြဲပြောပါလေဒီကနေ့တော့လောကရည်ညာတွေကိုဥစားပေး၍အပမာဒတရားကိုသုံးချပြီးတော့ဘုရားတို့ပြောပါလေအဲ့ဒါဘုဒ္ဓဇင်ဆိုတာဘာဆိုတော့ apply is in the body သုံးချတဲ့ဝါဒတစ်မျိုးပါနောက်တစ်ပြေပြောရင်တော့ listen is a huge လူသားတိုင်းကျေသွားမယ်ကျေစစ်စနစ်ခုပါတယ်ဒီပြေပြောရင် Buddhism is a teaching how to live the standard of the mankind လူသားရဲ့ဘဝကိုအစဉ်အဆက်တစ်ဆက်မြင့်တင်ပြီးတဲ့ဒီစနစ်မျိုးဟာဘုဒ္ဓဝါဒဖြစ်ပါတယ်ဘုရားတို့ဤကုန်းချုပ်ပြောပါတယ်မဂ္ဂဝမဂ္ဂခေါ်တဲ့ကြောင့်ဖြစ်သည်ပမဒေနအပမဒတရားလက်ခံထားပြီးတော့ဒေဝသုမာရိနပြိမ္မာ
အနယောရှိရာဘောင်းတို့ရဲ့ပိဒါမြောင်မြတ်သောနာမည်ဖြစ်သောတတော်နှစ်ကြိမ်တဲ့ဟုတ်ခဲ့ပြီဒီကဒါမှတို့ရပန္တိတဉ္ဉ္ရှိတဲ့ပုဂ္ဂိုလ်တွေကအပမတ္တမရတရားကိုသမ္ပတ္တပိဏ္ဏမူရဏိဘုံဝါကြီးပွားရူတရေရဲ့အုံမြစ်ဖြစ်တယ်လို့ပန္နတန်ဒီရှိမောနာမကောက်ဤ ပန္နသောလေပန္တိတိညာရှိတဲ့ပုဂ္ဂိုလ်တို့ကြောင့်အပမတ္တဘုမတ္တဘုမတ္တတရားကိုဝိပတ္တိဘုံဝပျက်စီးခြင်းရဲ့ပမာတော်ပမာရတရားကိုဝိပတ္တိဗုလန်တီဘုံဝပျက်စီးခြင်းရဲ့အကြောင်းရွေးရရင်တော့ကဲ့တော့ကြတယ်လို့သဒ္ဒနာလူတို့ဆရာမြတ်စွာဘုရားကိုရောမြတ်သည်အဝါစရဏနာမေတ္တာဖြင့်ကြတော်မူခဲ့ပါပဲတည်း အပမတ္တအမတ္တပဒံပမတ္တမိစုသောဗရံအပမတ္တမိယန္တိယေပမတ္တယမတ္တသာရဝဏျောပြံကံပန္တုအပမတ္တအပမတ္တယအမတ္တမတိယမိပန်သွားတဲ့လမ်းကြောင်းပဲပပတောပမတ္တပိမိလျောခြင်းအာကြီးတဲ့ပုဂ္ဂိုလ်တွေကတော့မိစုသောဗရံသိရှောက်ကြတဲ့တူတူပဲ သမအပမတ္တမမိတဲ့ပုဂ္ဂိုလ်နမိယန္တိမေကြဘူးယေရှုသည်ပမတ္တပမတ္တိမိလျောခြင်းအာကြီးဖြင့်နေကြလောက်၏တေတောပမတ္တဖြစ်စီမိလျောခြင်းအာကြီးတဲ့ပုဂ္ဂိုလ်တို့သည်မတ္တာယတ္ထအသက်ရှင်မြင်ခြင်းတော်လည်းပဲသည်နဲ့တူကြလေကောင်း၏ဒါသမထို့ကြောင့်ဤမှာသမိတမဝိနည်းသဖြင့်ဆုံးမတဲ့ဒီပြားချက်သာသနာတော်မှာပမတ္တိအပမတ္တတရား လက္ခဏာပြီသမဂိစရေကုဘဝပြုရမယ်ကိစ္စမမပြကိုတံပါရီယာထကိုစီကိုစီပြည့်စုံအောင်အထုတော်မူနိုင်ကြပါကောဒီဘယ်နဲ့ငါလဲလာခဲ့ရအောင်ရှိတယ်မဟုတ်လားဒေါက်တာကောဝိဒာနော် ဒီဘုရားတက္ကသိုလ်ရန်ကုန်ရဲ့ပရက်တာနော်ဒေါက်တာပိတာတည်တဲ့ကူစာဆိုပြီးတော့ဝက်ဘ်ဆိုက်တွေမှာတွေ့လိုက်ပြီနော်တကယ်တော့သူကတရားဟောဖို့ကြီးမဟုတ်ဘူးတရားဟောဖို့လည်းဘုန်းကြီးကသူ့ကိုမတိုက်တုံမင်းစာပဲကောင်းမှချတယ်နော်ကြောင်းမတိုက်ပါအစင်ပြီးရန်နေမှာစာချနေတဲ့ဘုန်းကြီးပဲတခုလေးတော့မှတ်လိုက်ဦးဘုန်းတို့တက္ကသိုလ်မှာသင်နေတဲ့စာတွေကပြီးသုံးဘုံကစာရေးကြီးပဲတောက်တာဝင်းနေပ
language အလုံးအင်္ဂလိပ်လိုတယ်အဲ့ဒါတကယ်တော့ product ဖြစ်တဲ့အရှင်ကောဝိတ္တတရားဖို့မနေ့ပြန်လာရှင်းလာငါငါစောတော့ပြန်ပြီဟုတ်ပဲမထင်ပါဘူးဒီတိုင်းမှာပဲဒီတိုင်းပဲခင်ဗျာလောပြဝေပြီးတော့ဒီနေ့ညခန္ဓာပြီးဆုံးကြရအောင်ဣဒံမေပုညံဘောရိညာဏတ္တာဘောရိညာဏတ္တာပစ္စယောပစ္စယောဟောတုရှင်ပယရပိတော်တော်ဤဓမ္မဒါနာဓမ္မပူဇာဓမ္မပူဇာသတ္တဝနာဓမ္မဒေသနာဤကမုဤဘောရိညာဤအထာဝပံဖြစ်ပါစေတည်းဤကောင်းမှုကုသိုလ်ဖို့ကောဘဝများစွာသရမယနေ့ကြောင့်မြို့မိပါပစัจကုံသောဆွေဟောင်းမျိုးဟောင်းမိဟောင်းဖဟောင်းဘိုးဟောင်းဘွားဟောင်းစေအသမအပေါင်းတို့အားယာတိပါစေအမြာဝေကြာကြာမြာသောဝေစုအရာရွယ်အမြာယူ၍ဝန်သာကြာချမ်းသာကြာဖြစ်ပါစေသော
Uda amya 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 yuda muja bagola. ကဲအားလုံးဒိဋ္ဌာနဲ့ခန္ဓာသိအောင်ငါတို့ဖြေရဣလောကဝဲဘဝသမိုင်းမယဇိယံစိတ်မှန်ချမနာမဒုစွမ်းရာဒုသာသနာဒုပြွာကို ตายาเสมุอ้อมอยู่อ่าตารุติรุลาปะมาฉันมะจาบาสิเสียรอพยาอีเปลี่ยนจ้อมมาผิดแต่ด้วยเสียรอพยาอี จั่วยาลั่นตะชอกกูเนียลีดิเผ่ปิ๋วบาเยเนียลีดิชินปิ๋วบาจิอะซอเมตตายะขันบาเดเสียรพยาจีเปลี่ยนจั่วได้คาเสียรพยาจีจรุอาลองสุป้องกาเมตตาปูจาบาจุครับเนี่ยอารอเยกินมาสิ เสียกินมาสิกูเสียกินมีกูใส่เนี่ยพยาฉันตาสารขันธ์วงกูตาตนาวงกูเลยกูสวาสังเวไนมาสิเสียรอ เตโยยะชีวาสิเสียรอปิยังกินมาสิไสสิงเยกินมาสิกุสิงเยกินมาสิกุสิงเยพยาฉันตาสวาภิเสียรอขันธาวงกู ตาตนาองค์ผู้ด้วยผู้สวาสองแย่ไทยมาสิเสียรอเตตโยยาจอชีวาสิเสียรอปิยังกินมาสิไสสิงเยกินมาสิกุสิงเยกินมาสิ กูใส่แน่พยาฉันตาสวาพยาโรขันธ์วงกูตาตนาวงกูล้วยกูสวาส่องแก่ไปมาสิเสียรอเตตโยยาจอชีวาสิเสียรอ ปิยังกิมาสิไสสิงเยกิมาสิโกสิงเยกิมาสิยันตาสวามิเสียรอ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 ยันต
Hello, Isalaba Chatashi Java, this is Yavi Oyoga.